Yanitara Naroni Natangaya Mazangagu Koza Dagari Tangdonya Konasat Dongu Nayong Labijo Sayeni Nya Manali Mu Yiji Dagon Mune Dagondai Nanda Ye Sudambi Galu Nyaswa Paya Damayo Adwin Sinyan Jimba Julu Adi Dama Davin Buenai Damadana Gudushin Manali Mu Jiji Dagon Mune Dagondai Nanda Yema Nitanyare Bavarava Yandwa Gwelumbi Pide Upu Joa Jizu Yue Doyi Yimye Tami Maji Wen Mamu Mulai Ma Lin Tui Mida Zune Dagawa Deya Chikin Durozin Abondoga Nebiro Subong Jimba Pulo Adi Idama Davin Buenai Hoja Ado Kudu Ne Akudu Ami Yadi Deyaro Deyaro Ye Amiga Here the call of Yojiwon Barele Eri Deyaro Yeninya Joya Lajare Alundo Durozin Barita Abong Durogando A Hobio Piata Tenja Bima Chibare Dajon Deyaro Mahojami Yerana Mia Domarua Shikojaya Linga Limia Subireka Dodurozin Miaga Dongosi Labiro Sojaya Buddha Gomi Semadi Yongji Miano Lesomo Shikova Ipaya Buddha Gomi Semadi Yongji Miano Lesomo Shikova Ipaya Dhammagomi Semadi Yongji Miano Lesomo Shikova Ipaya Dhammagomi Semadi Yongji Miano Lesomo Shikova Ipaya Gongyi Semadi Yongji Miano Lesomo Ipaya Dhamma Gongyi Semadi Yongji Miano Lesomo Shikova Ipaya Yerana Miat Domago Shikobi now
ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရပါတယ်လေဒီတစ်ခေါက်လောက်ပြောကြည့်ပါဦးပါတယ်လေအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတ်တာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း8ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ကုသိုလ်ဟုသည်တဲ့ပါတယ်လေနောက်နံပါတ်2ကကုသိုလ်လက္ခဏာ3ပါးတဲ့ပါတယ်လေနောက်နံပါတ်3ကကုသိုလ်ဖြစ်ကြောင်း5ပါးတဲ့ဘာ5ပါးကဲနောက်တစ်ခုကကုသိုလ်10မျိုးတဲ့ပါတယ်လေနောက်နံပါတ်5ကအကုသိုလ်ဟုသည်တဲ့ပါတယ်လေနောက်နံပါတ်6ကအကုသိုလ်လက္ခဏာ3ပါးတဲ့ပါတယ်လေနောက်နံပါတ်9ကအကုသိုလ်ဖြစ်ကြောင်း5ပါးတဲ့ပါတယ်လေနောက်နံပါတ်8ကအကုသိုလ်10မျိုးတဲ့ပါတယ်လေအားလုံးပေါင်းလိုက်ရင်ဘယ်နှချက်အဲ့ဒီ8ချက်ကိုယနေ့ညကြွရောက်လာကြတယ်အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်ဘယ်လိုနာရမလဲအေးတရားဆိုတာကနာရင်သိမှဟုတ်တယ်မို့လားဒီသိယုံနဲ့တင်ပြီးပြီလားပြောရင်တော့အသိရဲ့နောက်ကကျင့်ဖို့လိုတယ်ဘာလို့လဲအေးဘလောက်ပဲသိနေလက်တွေ့ကျင့်သုံးမှုမရှိရင်အဲ့ဒီတရားကအစွမ်းပြရလားအေးအဲ့ဒါကြောင့်တရားစွမ်းပြအောင်တို့သူတော်စင်များကတရားနာရင်ပထမသိအောင်တာပြီးသွားရင်လက်တွေ့ကျင့်သုံးကြတဲ့နေရာမှာလည်းပဲဘုရားဘာသာတို့ရဲ့လောကမှာလွဲနေတာလေးတွေရှိတယ်ပေါ့အဲ့ဒါကဘာလဲလို့ပြောရင်တရားကျင့်သုံးတယ်ဆိုတဲ့နေရာမှာတရားကျင့်သုံးရတာဒီဘာသာရေးအဆောက်အုံနဲ့ရောက်မှကျင့်သုံးရတယ်လို့ထင်နေတတ်တယ်ဘယ်အဆောက်အုံနဲ့ရောက်မှအေးဓမ္မယုံနဲ့ရောက်မှဖရာတဲ့ရောက်မှဖရာအထုတ်တဲ့နေရာရောက်မှဘုန်းကြီးကျောင်းရောက်မှဘာသာရေးလုပ်ရမယ်လုပ်နေတယ်လို့ထင်နေတတ်တယ်ပေါ့တကယ်တမ်းကတို့သူတော်စင်များအဲ့ဒါမျိုးဟုတ်ရလားအခုလူတွေနေတာကဘာသာရေးဆောက်အုံနဲ့နေတာနဲ့လူလောကအိမ်မှာနေတာဘယ်ဟာပို့ပြီးတော့များအိမ်မှာနေတာကပိုများတော့တို့သူတော်စင်များအိမ်မှာနေရင်သွားရင်လာရင်စီးပွားရေးလုပ်ရင်နဲ့ဘာသာရေးလုပ်သွားဖို့မလုပ်ဘူးလားဘယ်လိုလေးလုပ်မလဲပြောရင်လောဘကြီးစရာကြုံလို့လောဘမကြီးအောင်ထိန်းနိုင်ရင်ဒါလက်တွေ့တရားကိုဘာလုပ်လိုက်တာကျင့်သုံးလိုက်တာဒါပေမဲ့အမြင့်ပြတ်သွားတာတော့ဟုတ်ရဲ့လားမဟုတ်ဘူးပြဿနာမဖြစ်တော့ဘူးပေါ့ဟုတ်တယ်မဟုတ်လားအေးတခါလေဒေါသထွက်เสียတွေမရှိဘူးလားအဲ့ဒါမျိုးဒေါသထွက်เสียတွေကြုံလို့ဒေါသကိုထိမ့်ချုပ်နိုင်ရင်လက်တွေ့ကျင့်သုံးလိုက်တာဟုတ်တယ်မဟုတ်လားအေးဒါပေမဲ့အမြင့်ပြတ်ဖို့ရာကတော့တို့ကဝိပဿနာရှုမှတ်ဖို့မလိုဘူးလားအေးအဲ့ဒါကြောင့်ဘာသာရေးလုပ်တယ်ဆိုတာဘာသာရေးအဆောက်အုံနဲ့ရောက်မှဘာသာရေးမလုပ်နဲ့ကိုနေတဲ့အိမ်မှာပဲဘာသာရေးလုပ်လူတွေနဲ့ဆက်ဆံတဲ့နားမှာဘာသာရေးနဲ့အညီဆက်ဆံနေလို့မရဘူးလားအဲ့ဒါမျိုးနေလိုက်ရင်တို့သူတော်စင်တို့ရဲ့ဘဝသည်တစ်နှစ်ပြီးတစ်နှစ်အသက်အရွယ်ကြီးလာတာနဲ့အသိဉာဏ်လည်းကြီးလာလိမ့်မယ်စိတ်ဓာတ်တွေလည်းတိုးတက်သွားပါလိမ့်မယ်ဟုတ်တယ်မဟုတ်လားခုလောကကြီးမှာပြဿနာတွေ16000တက်တာမရှိဘူးလားအဲ့ဒါဘာလဲပြောရင်ဘာသာရေးကိုမလုပ်လို့ပ
ထမကဘာသာရေးမလောက်တာဘာမလောက်တာဘာသာရေးကိုတချို့ကပြစ်ထားကြနောက်တစ်မျိုးကဘာသာရေးကိုအတုအယောင်လောက်တာဘာလောက်တာလဲဘာသာရေးကိုအတုအယောင်လောက်တာဘာသာရေးအတုအယောင်လောက်တဲ့ဆိုတာကတို့သူတော်စင်များကြီးပွားဖို့အတွက်သီးသန့်လေးနဲ့ဘာသာရေးလောက်သူများမရှိဘူးလားကြီးပွားဖို့အတွက်နောက်ဘာသာကိုအမိခံပြီးတော့ငါအတွက်ဘာကြံမလဲဆိုတဲ့ပုဂ္ဂိုလ်တွေကြောင့်ပြဿနာတက်နေတာမရှိဘူးလားအဲ့ဒါညူမဟုတ်ဘဲနဲ့တို့သူတော်စင်များဘာသာရေးကိုစစ်စစ်မှန်မှန်လုပ်ဖို့မလိုဘူးလားဘာသာရေးကိုကလှုပ်လိုက်ရင်စိတ်ငြိမ်းချမ်းမှုရဖို့လိုတယ်ရသလားမရဘူးလားအဲ့ဒါကြောင့်လောကမှာနေနေတဲ့ခိုက်တံလူကောင်းသူကောင်းဘဝကောင်းလေးနဲ့နေနိုင်မှုမလိုဘူးလားဘာလို့လဲပြောရင်တို့ရဲ့ဘဝကတဘဝရင်းနဲ့တင်ပြီးကြမှာမဟုတ်ဘူးရှေ့ခရီးမဆက်ရဘူးလားအဝိဇ္ဇာတဏှာတို့ကိုအမြင့်မဖြတ်နိုင်သမျှကြာကြာနာနာတရားတွေမလုံသမျှသောတာပန်တဂါရကအနာဂံနောက်ဆုံးယဟန္တာမဖြစ်ရင်တန္တရာတိပြန်ပြီးလဲသလားမလဲဘူးလားအဲ့ဒါမျိုးလဲနေကြအောင်မဲ့တို့သည်လောကမှာနေလူကောင်းသူကောင်းဘဝကောင်းနဲ့နေနိုင်မှုရာအတွက်ကြိုးစားခြင်းနဲ့စိတ်၄မျိုးထားရမယ်ဘယ်နှမျိုးထားရအဲ့ဒါဘာတွေထားပြီးရမလဲပြောရင်နံပါတ်1လှုပ်ဖူးတဲ့မကောင်းမှုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဘာလဲနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်အဲ့ဒီစိတ်မရှိသမျှတော့ဒုသူတော်စင်များအကုသိုလ်ကိုတစ်ခုပြီးတစ်ခုလွန်ကျူးပြီးသားကိုလည်းထက်ခါလွန်ကျူးသွားတာတွေမရှိဘူးလားအဲ့ဒါမျိုးလုံနေတဲ့ပုဂ္ဂိုလ်ဒီဒုသူတော်စင်များတရားရဖို့ဝေးပေါ်တခါတလေဘာသာရေးလေးထလှုပ်လိုက်ရင်လည်းပဲပြည်ပြင်းတဲ့ဘာသာရေးမဟုတ်တော့ဖြစ်သွားဟုတ်တယ်မို့လားအဲ့ဒါကြောင့်နံပါတ်1မွေးမြူထားရမယ့်စိတ်ကဘယ်လိုလဲလှုပ်ဖူးတဲ့မကောင်းမှုကိုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်အဲ့ဒါနှလုံးသားတဲ့စိတ်ထဲထည့်ထားပါနောက်နံပါတ်2ကမလှုပ်ဖူးသေးတဲ့မကောင်းမှုကိုတဲ့ပြောကြည့်ပါမလှုပ်ဖူးသေးတဲ့မကောင်းမှုကိုမလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါဦးပါတယ်လေမကောင်းမှုကိုမလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်တို့မလှုပ်ဖူးသေးတဲ့အကုသိုလ်တွေရှိဘူးလားအဲ့ဒီအကုသိုလ်တွေကိုကမလှုပ်ဖူးသေးရင်မလှုပ်ဖြစ်အောင်ပဲထိန်းထားဖို့လိုတယ်အသက်ဆန်းထွင်ပြီးတော့ကိုကလှုပ်လိုက်ရင်အကုသိုလ်တစ်ခုသည်လှုပ်ပြီးယုံနဲ့မပြီးဘူးပြီးသွားရင်အဲ့ဒီအကုသိုလ်နဲ့တန်နဲ့ဟုတ်လားဒီဘက်ကတန်ဖိုးကိုပြန်ဆက်ရလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့တို့သူတော်စင်များစိတ်ဓာတ်မွေးရမှာ2မျိုးရှိသွားပြီနံပါတ်1ကဘာလဲလဲလှုပ်ဖူးတဲ့အကုသိုလ်ကိုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်2ကမလှုပ်ဖူးသေးတဲ့အကုသိုလ်ကိုမလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဘယ်နှမျိုးနောက်တစ်မျိုးကမလှုပ်ဖူးသေးတဲ့ကုသိုလ်ကိုလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်တဲ့ပါတယ်လေတို့မလှုပ်ဖူးသေးတဲ့ကုသိုလ်ရှိသလားမရှိဘူးလားအဲ့ဒီကုသိုလ်တွေကိုကိုကငါတို့ဘာတော့မလှုပ်ဖူးသေးဘူးဘယ်ကုသိုလ်တွေရှိပါလားဆိုတာဒီတရားနာပြီးသွားရင်သိသွားလိမ့်မယ်ဟုတ်လားနော်အကုသိုလ်တွေဆိုတာဘာတွေဆိုတာတရားနာပြီးသွားရင်တို့သူတော်စင်များသိသွားလိမ့်မယ်အဲ့ဒါကြောင့်စိတ်ထဲမှာမွေးထားရမှာကမလှုပ်ဖူးသေးတဲ့ကုသိုလ်ကိုလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါဦးဗါတယ်လေကဲဘယ်နှမျိုးရသွားကဲနောက်တစ်မျိုးကလှုပ်ဖူးတဲ့ကုသိုလ်ကိုတိုးပွားအောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါဦး
တချို့ကုသိုလ်တော့တို့လှုပ်ဖူးတယ်လှုပ်ဖူးတဲ့ကုသိုလ်ကိုထက်ခါလှုပ်တာမရှိဘူးလားအဲ့ဒါမျိုးထက်ခါလှုပ်ပြီးတော့ဒိုးပွားအောင်ကြိုးစားလုံနေတဲ့ကုသိုလ်လေးတွေပြုတ်မကြစေနဲ့ပြုတ်ကြရင်ကုသိုလ်မရှိရင်အကုသိုလ်ဝင်လာမှာပဲဟုတ်တယ်မဟုတ်လားဘာမရှိရင်လေဒီတဲ့အကုသိုလ်တွေကုသိုလ်ကမရှိရင်အကုသိုလ်တွေကအသစ်အနေနဲ့ဝင်ပြီးတော့အကျိုးပေးသွားတာတွေမရှိဘူးလားအဲဒါကြောင့်တို့သူတော်စင်များလောကမှာနေတဲ့အခိုက်အတန့်လူကောင်းသူကောင်းဘဝကောင်းနဲ့နေနိုင်မှုရာအတွက်ဒီစိတ်ဓာတ်၄မျိုးလူတိုင်းမှာမွေးထားဖို့လိုတယ်ဟုတ်တယ်မဟုတ်လားချမ်းသာတယ်ဆင်းရဲတယ်ဆိုတာတာမန်ပါပဲဟုတ်တယ်မဟုတ်လားတာမန်ပဲတို့သူတော်စင်များဆင်းရဲတယ်ဆိုတဲ့အရာကပစ္စည်းဆင်းရဲတာကိုစိတ်မပြတ်နဲ့ဘာဆင်းရဲတာကိုပစ္စည်းဆင်းရဲတာကိုစိတ်မပြတ်နဲ့ဘဝအစင်မပြေဖြစ်နေတာတွေသူရောကိုရောလူတိုင်းမှာမရှိဘူးလားအဲ့ဒါတွေဒီတဘဝပဲဟုတ်လားနော်ဒါပေမဲ့စိတ်ဓာတ်ပိုင်းဆိုင်ရာအောက်တန်းကြရစိတ်ဓာတ်ကအစင်တန်းနေရင်တို့သူတော်စင်များတဘဝမကောက်တန်တရာပါလိုက်ပြီးနှိမ့်သွားလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ပစ္စည်းဘလောက်ပဲဆင်းရဲစိတ်ဓာတ်မဆင်းရဲစေနဲ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကိုသုံးတဲ့ပစ္စည်းကအောက်တန်းကြပြီမဲ့စိတ်ဓာတ်အောက်တန်းမကြစေနဲ့ဟုတ်တယ်မဟုတ်လားသုံးတဲ့ပစ္စည်းကလည်းမြင့်စိတ်ဓာတ်ကလည်းမြင့်ဆိုရင်တော့သိပ်ပြီးတော့လိုက်ဖက်တာပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်တို့သူတော်စင်များလောကမှာနေနေတဲ့အခိုက်အတန့်ဘဝလေးတွေရဲ့အနေအမြင့်ကိုခွဲပေးတာဒီကုသိုလ်အကုသိုလ်ကခွဲသွားတာဘာကခွဲသွားကုသိုလ်အကုသိုလ်ကြောင့်တို့ဘဝအနေမြင့်နေကြုံနေကြရတာဟုတ်တယ်မို့လားဒီလောကလူရယ်လို့တော့လာဖြစ်တာမှန်တာပေါ့တို့သူတော်စင်များတယောက်နဲ့တယောက်တူရဲ့လားတယောက်နဲ့တယောက်မတူဘူးစည်းစိမ်အားဖြင့်လည်းမတူကြဘူးရုပ်ရည်အားဖြင့်လည်းမတူကြဘူးပညာတက်ခြင်းမတက်ခြင်းလည်းမတူကြဘူးချို့ကကံနေသိပ်ကောင်းတယ်ချို့ကကံနေသိပ်ဆိုးတယ်ဟုတ်တယ်မဟုတ်လားအဲ့ဒါမျိုးတွေဖြစ်နေတာဒီဘာကခွဲပေးတယ်လဲပြောရင်ကုသိုလ်အကုသိုလ်ကခွဲသွားတာဘာကခွဲသွားကုသိုလ်အကုသိုလ်ကခွဲသွားတယ်အဲ့ဒီကုသိုလ်အကုသိုလ်ကိုဘယ်သူလုပ်ခဲ့တာလဲပြောရင်ကိုယ်တိုင်လုပ်ခဲ့တာဘယ်သူလုပ်ခဲ့တာလဲအဲ့ဒါကြောင့်ဒီကုသိုလ်အကုသိုလ်ရဲ့အကျိုးပေးကိုတဘဝတည်းမကြည့်နဲ့ဘာမကြည့်နဲ့တဘဝတည်းတင်ကြည့်လူဖြစ်ရနဲ့ငါဘာလို့ဆင်းရဲတာသူ့ဘာကြောင့်ချမ်းသာတာလဲငါကြတော့ဘာလို့အဆင်မပြေတာလဲသူ့ကြတော့ဘာကြောင့်ဆင်ပြေနေတာလဲဆိုပြီးတော့အဆင်ပြေနေသူကိုယ့်တဲ့ဘဝမြင့်နေသူများကိုကြည့်ပြီးတော့ကိုကမကြည်မနှက်ဖြစ်တတ်တယ်ဘာဖြစ်တတ်လဲမကြည်မနှက်တွေဖြစ်တတ်တယ်မနာလိုတာတွေဖြစ်တတ်တယ်ဟုတ်တယ်မလားအဲ့ဒီစိတ်ဓာတ်ဆိုးတွေဝင်လာရင်တို့သူတော်စင်များကုသိုလ်တွေဖြစ်နေတာလားအကုသိုလ်တွေဖြစ်နေတာအကုသိုလ်ဖြစ်ရင်တို့ဘဝနှိမ့်ကြသည်ထက်ကိုနှိမ့်ကြမှာပေါ့ဟုတ်တယ်မလားအစင်မြင့်နေတဲ့ပုဂ္ဂိုလ်ကအကုသိုလ်စိတ်မွေးရင်အဲ့ဒီပုဂ္ဂိုလ်သည်မြင့်ရာကနေနှိမ့်ကြလာပါလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်တို့သူတော်စင်တို့ကဘဝအနေအမြင့်တွေကိုတဘဝတည်းမကြည့်နဲ့ဟုတ်တယ်မလားပြစ္ဆုတ်ပံတဲ့တို့အခုမြင်နေကြရတာသည်တို့အခုဘဝရနေတဲ့ပုံစံကိုကြည့်ကိုကြည့်ပြီးတော့တန်ဝေကယူတတ်ဖို့လိုပါတယ်ဘာယူတတ်ဖို့လိုလဲတန်ဝေကယူဆိုတာကပစ္စည်းဥစ္စာမရှိရင်တို့ဟာဒါနနေတာကိုပြတာဘာကိုပြဒါပေမဲ့ဒါနဆိုလို့ဘုန်းကြီးရမ်းကြည့်တဲ့လှူခိုင်းနေတာမဟုတ်ဘူးဖယားနဲ့ဘုန်းကြီးကြည့်တဲ့လှူနေုံနဲ့တယ်မပြီးဘူးဟုတ်တယ်မလားဒါနကိုကြဲကြဲပြန့်ပြန့်လုပ်ဖို့လိုတယ်ကိုယ့်ကိုမွေးခဲ့တဲ့အမေမရှိဘူးလားရှားကြွေးခဲ့တဲ့အဖေမရှိဘူးလားအဲ့ဒါတွေရှိလိမ့်မယ်သူတို့မသေးခင်ကိုကကျေးဇူးဆက်တဲ့အနေနဲ့ကြွေးထားမွေးထားစောင့်ရှောက်ထားလုပ်ဖို့လိုသလားမလိုဘူးလားနောက်တို့ကရှေ့ကအရွယ်ရောက်နေတဲ့သူဆိုကို
အရွယ်မရောက်သေးတဲ့ပုဂ္ဂိုလ်နောက်ကမရှိဘူးလားဦးဇင်းတို့ရဲ့ new generation တွေရှိတယ်မျိုးဆက်သစ်တွေနောက်ကရှိတယ်အဲ့ဒီမျိုးဆက်သစ်တွေကိုတို့ကအကောင်းဆုံးပံ့ပိုးပေးနိုင်ရ educated person တွေဖြစ်သွားအောင်ပညာတတ်ပုဂ္ဂိုလ်လေးတွေဖြစ်သွားအောင်လုပ်ပေးဖို့လိုသလားမလိုဘူးလားတစ်ဖက်ကလည်းပညာတတ်တစ်ဖက်ကလည်းဘာသာရေးရှိပြီးတော့ religion ဘက်မှာလည်းလိုက်စား education ဘက်မှာပဲလိုက်စားပြီးတော့လူတော်တွေဖြစ်အောင်လုပ်ပေးရမယ့်တာဝန်သူ့မှာလည်းတာဝန်ရှိတယ်ကို့မှာလည်းတာဝန်ရှိတယ်လူသားမှာလည်းတာဝန်ရှိတယ်ဘုန်းကြီးရမ်းမှာလည်းတာဝန်ရှိတယ်အဲ့ဒါကြောင့်ကိုယ့်ရဲ့မျိုးဆက်သစ်ကိုပြစ်ထားလို့ရပါမလားအဲ့ဒါကြောင့်ဒုသူတော်စင်များဆင်းရဲရင်လေကြံ့ညံ့ခံတာကိုယ်သားသမီးပညာတတ်ဖြစ်အောင်ကြိုးစားပြီးမွေးပါဟုတ်လားဘလို့ပဲဖြစ်နေကြံ့ညံ့ခံရှင်ဘုရားပညာတတ်ဘွဲ့ရအလုံးမမရတာဖရာလို့ပြောကောင်းပြောလိုက်အလုံးရမရစာဖတ်ဝါဒနာပါသွားရင်လူတော်ဖြစ်လာပါလိမ့်မယ်ဘာဝါဒနာပါသွားရင်စာဖတ်ဝါဒနာပါသွားရင်စာဥစ္စာပေကိုသူဖတ်လာလိမ့်မယ်ဖတ်လာရင်သူ့မှာ knowledge တွေ general knowledge တွေရလာလိမ့်မယ်အထွေထွေဘုဒ္ဓတာတွေရလိမ့်မယ်ကြီးပွားသူတွေဘလို့ကြီးပွားအောင်လုပ်တာလဲစာဖတ်ရင်သိနိုင်တယ်ဟုတ်တယ်မဟုတ်လားကိုယ်စိတ်ဓာတ်ကပြင်းနေရင်ပြင်းသူတွေဘာဖြစ်တတ်တယ်လဲစာဖတ်ရင်သိနိုင်တယ်ဟုတ်တယ်မဟုတ်လားအဲဒါကြောင့်စာမတက်ပေမတက်ဖြစ်တဲ့အိမ်တော်စုဓမ္မမို့ရင်ရက်ွက်ဓမ္မမို့ရင်နိုင်ငံသည်ဘယ်တော့မှရှေ့မရောက်ဘူးဟုတ်တယ်မဟုတ်လားအဲဒါကြောင့်ပညာရေးကိုဦးစားပေးဖို့လိုသလားမလိုဘူးလားအလုတ်ရမရကြောင်းပြီးအောင်ထားပေးဖို့လိုပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒါမှပညာတက်လေးတွေဖြစ်ဘာသာရေးလဲလိုက်စားရင်ငွေရှိလာရင်ငွေနဲ့မရှိသူကိုဒုက္ခမပေးတော့ဘူးဟုတ်တယ်မဟုတ်လားကိုကကြိုးစားလို့ငွေရှိလာတယ်ပစ္စည်းဥစ္စာကျွယ်ဝလာတယ်ဒီဘက်ကပညာကလည်းမတက်ဘာသာရေးကလည်းပဲမရှိဘူးဆိုရင်ကိုရှိတဲ့ငွေနဲ့မရှိသူကိုဒုက္ခတွေပေးတယ်ဟုတ်တယ်မဟုတ်လားကိုတက်တဲ့ပညာနဲ့မတက်သူကိုနှိမ်ပေါက်တွေလှုပ်တယ်ပြောတာတွေအထက်စီးကနေပြောတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်ပညာလည်းတက်ရဘာသာရေးစိတ်လည်းရှိရမယ်ပြောကြည့်ပါဦးပါတယ်လေအဲ့ဒီနှမျိုးအတွက်ငွေသုံးရမှာတွေမရှိဘူးလားအဲ့ဒါကိုတို့သူတော်စင်တို့သုံးပေးပါကိုသားသမီးအတွက်လည်းသုံးပေးဖို့လိုအပ်တယ်ပေါ့ဟုတ်တယ်မဟုတ်လားစက်ကအတန်ပြောင်းသွားနော်ဘယ်လိုဖြစ်ဒီမှာကြည့်လိုက်လို့ချင်းနောက်ကနေပြီးတော့ပံ့ပိုးပေးဖို့လိုသလားမလိုလားပံ့ပိုးပေးဖို့ရလိုအပ်တယ်ဟုတ်တယ်မဟုတ်လားအဲ့ဒါပံ့ပိုးပေးမှုမရှိရင်အဲ့ဒီကလေးတွေရဲ့ဘဝတို့သူတော်စင်များနွန်နစ်တီထက်ပိုပိုနစ်သွားမှာပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဘာသာရေးလုပ်ရင်ခြေပြန့်လုပ်စိတ်ဓာတ်ကို open minded ထားဖို့လို့ narrow minded သမားတွေပြဿနာကိုဖော်ဆောင်တယ်အမြင်ကျဉ်းမြောင်းတဲ့စိတ်တွေပြဿနာဖြစ်တယ်ပြောကြည့်ပါအမြင်ကျဉ်းမြောင်းတဲ့စိတ်တွေပြဿနာဖြစ်တယ်အမြင်ကျယ်တဲ့စိတ်တွေပြဿနာမရှိဘူးဟုတ်တယ်မလားအဲ့ဒါကြောင့်လူငယ်တွေအမြင်ကျယ်ဖို့လိုတယ်အဲ့ဒီလူငယ်တွေတဖြည်းဖြည်းနဲ့လူကြီးဖြစ်လာပြီးတော့အမြင်ကျယ်သူတွေဖြစ်သွားရင်လောကကြီးတကူလုံးငြိမ်ငြိမ်ချမ်းချမ်းနဲ့ဘဝလမ်းလျှောက်ကြလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်ငွေကြေးကိုလှူကြတန်းကြဆိုဦးဇင်းတို့ဘုန်းကြီးတွေကြီးတဲ့လှူယုံနဲ့မပြီးဘူးဖယားကိုလှူနေယုံနဲ့ပြီးရလားမပြီးဘူးအဲ့ဒါကြောင့်ကြည်ကြည်ပြန့်ကုသိုလ်လုပ်ပါစကြည့်တိုင်းမရှိစကြည့်တိုင်းတီထောင်းကိုရက်ွက်ဟုတ်လားနော်ကိုစကြည့်တိုင်းရှိလားမရှိရင်လှုပ်ထားဟုတ်လားရက်ွက်ထဲမှာဆင်းပြေသူမပြေသူရှိလိမ့်မယ်ပြည်သူကပြည်သလောက်လှုပ်ပေါ့မပြေတဲ့ပုဂ္ဂိုလ်ကမပြေတဲ့အနေထားနဲ့တက်နိုင်သမျှဝိုင်းဝန်းပံ့ပိုးလုပ်ဖို့မလိုဘူးလားအပျော်ပါးတွေနဲ့ငွေမကုန်ပါစေနဲ့ငွေရှာရတာလွယ်ရဲ့လားမလွယ်တဲ့အဲ့ဒီငွေကိုပျော်လိုက်ပါလိုက်နေတယ်သုံးဖြုံမပြည့်နဲ့ဟုတ်တယ်မဟုတ်လားကိုယ့်ရဲ့လုံရဲ့ကြံအောင်တမိုင်းကြံအောင်လုပ်ဖို့လိုတယ်ဒီစာကြည့်တိုက်လေးကဘယ်သူကနေဦးစီးသွားတာစာအုပ်ကပုံမှန်လှူတာကဘယ်သူကလှူနေတာလမ်းစဉ်ငွေထည့်နေတာကဘယ်သူတွေကထည့်နေတာကိုယ်တမိုင်းကိုရေးနေကြတာဟုတ်တယ်မဟုတ်လားဘာရေးတာလဲအဲ့ဒါကြောင့်တမိုင်းကြောင်းကိုအကောင်းဆုံးဖြစ်အောင်ရေးဖို့လိုသလားမလိုလား
လုပ်ငန်းမလုပ်တဲ့သူဒီသမိုင်းမကြံဘူးပြောကြည့်ပါလုပ်ငန်းမလုပ်တဲ့သူဒီသမိုင်းမကြံဘလောက်ကြံញင်လဲပြောမလုပ်ရင်သမိုင်းမကြံဘူးစိတ်ကောင်းစေတနာကောင်းနဲ့ထားပြီးတော့မလုပ်ရင်သမိုင်းကြံရဲ့လားမကြံဘူးအဲ့ဒါကြောင့်နောက်တစ်ခုကစိတ်တန်တန်နဲ့လုံမှသမိုင်းတန်တာပြောကြည့်ပါဦးစိတ်တန်တန်နဲ့လုံမှသမိုင်းတန်သူတစ်ပါးကိုကိုညီလိုက်ရင်ပြန်ပြီးမျောလင့်ချက်တွေမထားနဲ့ငါဒီလိုလှုပ်လိုက်ရင်ငါဘလို့ပြန်ရကိုယ့်ရဲ့အတ္တဟိတကိုရှည်ရန်မတင်နဲ့ရှည်ရန်တင်သမျှနောက်တန်းမှာကြံခဲ့မယ်ပြောကြည့်ပါဦးရှည်ရန်တင်သမျှပရဟိတစိတ်တဲ့ရှည်ရန်တင်တဲ့ပုဂ္ဂိုလ်သည်ပို့ပြီးတော့ရှေ့ရောက်သွားပါလိမ့်မယ်ဟုတ်တယ်မဟုတ်လားအဲဒါကြောင့်ရက်ွက်ထဲမှာနေကိုယ့်ရက်ွက်လို့သဘောထားဘယ်ကပြောင်းခဲ့ကိုယ့်ရက်ွက်လို့သဘောထားပြီးတော့တိုးတက်အောင်ကြိုးစားဖို့လိုသလားမလိုဘူးလားဘာလို့တယ်လဲဘာလုပ်မလဲဘယ်လိုလုပ်ရင်တို့ရက်ွက်တိုးတက်မလဲဒီရက်ွက်ရဲ့ဘာသာရေးတိုးတက်အောင်တို့ဘယ်လိုလုပ်မလဲလို့ညှိနိုင်တိုင်မဲလှုပ်လို့မရဘူးလားအေးတို့လူမျိုးရဲ့စိတ်ဓာတ်ကတို့သူတော်စင်များလုပ်ငန်းလေးတွေတွဲလုပ်လိုက်သိမကြဘူးဟုတ်လားနော်စကားသားကတော့ညီးနေတာပဲလှုပ်စမ်းပြောစမ်းတို့ဘာလှုပ်เสียရှိတော့လှုပ်စမ်းဆိုပထမကတော့အင်းနဲ့အားနဲ့ခြိတက်လာတာနည်းနည်းလေးကြာလိုက်နင်းကဆရာကြီးလှုပ်တာလားနင်းကခိုင်းတာမရတာလားဟောဒါမျိုးဖြစ်လာပြီးတော့လမ်းကွဲကုန်တာတွေမရှိဘူးလားတို့သူတော်စင်များပရဟိတလှုပ်တယ်ဆိုတာကနာမည်ကြီးခြင်းတို့လှုပ်တာမဟုတ်ဘူးဘဝအတွက်နားလေလို့လှုပ်နေကြတယ်ဘာအတွက်လှုပ်လဲဒီဘဝကောင်းမှနောက်ဘဝကောင်းဟုတ်တယ်မဟုတ်လားဒီဘဝမှာမျိုးစိကောင်းကောင်းချခဲ့မှနောက်ဘဝမှာအပင်သန်မှာဟုတ်တယ်မဟုတ်လားပြီးသွားရင်အပင်သန်နာကြီးတယ်မကြည့်နဲ့ဘလောက်မျိုးစိကိုကျဲချခဲ့ရတယ်လဲဆိုတာကြည့်ဖို့လိုသလားမလိုလားအဲဒါကြောင့်တို့သူတော်စင်များကောက်ချက်ချထားရမှာကကောင်းတာလှုပ်ထားမှကောင်းကျိုးရတယ်ပြောကြည့်ပါမကောင်းတာလုပ်ရင်မကောင်းကျိုးပဲရတာဟုတ်တယ်မဟုတ်လားအဲဒါကြောင့်ကောင်းတာကိုကုသိုလ်လို့ခေါ်ကြတယ်ကောင်းတာကိုဘာလို့ခေါ်အဲဒါကြောင့်ဒုသူတော်စင်များကုသိုလ်ဆိုတာကုသိုလ်လုပ်ငန်းတွေအကျယ်ကြီးမရှိဘူးလားကုသိုလ်လုပ်ငန်းဆိုတာခြုံပြောရင်တော့ဒုသူတော်စင်များကိုတတ်မှတ်လေးထားလိုက်ကောင်းတဲ့လုပ်ငန်းပဲလို့ကောက်ချက်ဆွဲထားဘာလုပ်ငန်းလဲကောင်းတဲ့လုပ်ငန်းကိုဘုရားရှင်ကိုတော်မြတ်ကတော့ကုသိုလ်ကိုဘာနဲ့တတ်မှတ်တယ်လဲလို့ပြောရင်လက္ခဏာ3ပါးနဲ့တတ်မှတ်တယ်လက္ခဏာဘယ်နှပါးနဲ့လက္ခဏာ3ပါးနဲ့တတ်မှတ်တယ်ကုသိုလ်လို့ပြောရတဲ့အရာဒီလက္ခဏာ3ပါးနဲ့ညီပါတယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်1အပြစ်မရှိခြင်းဘာမရှိခြင်းပြောကြည့်ပါဦးဘာလဲအပြစ်မရှိခြင်းဆိုတာကာယကံနဲ့ဝစီကံနဲ့မနောကံနဲ့တခုခုထလှုပ်လိုက်လို့ရှင်ဘာမရှိရအပြစ်မရှိရအပြစ်ရှိတယ်ဆိုတာကိုယ်လည်းထိခိုက်သူတစ်ပါးလည်းထိခိုက်တခါလေကိုယ်တော့မထိခိုက်ဘူးသူတစ်ပါးကိုကျတော့ထိခိုက်နစ်နာစေတယ်အဲ့ဒီလုပ်ငန်းတွေဆိုရင်အပြစ်ရှိတဲ့လုပ်ငန်းတဲ့ဘာလုပ်ငန်းလဲအဲ့ဒီလုပ်ငန်းမျိုးဆိုရင်တို့သူတော်စင်များအပြစ်ရှိနေရင်အဲ့ဒီလုပ်ငန်းကိုကုသိုလ်လို့သတ်မှတ်လို့ရရလားအဲ့ဒါကြောင့်ကုသိုလ်ဆိုတာဟာနံပါတ်1အပြစ်မရှိခြင်းဘာမရှိခြင်းအပြစ်မရှိခြင်းတဲ့နောက်နံပါတ်2ကပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းပါတယ်လေပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းဟောက်ပြောကြည့်ပါဦးပါတယ်လေပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းဒီနန်းမှာလည်းပဲတွေ့တဲ့လူကကောက်ချီးမွမ်းနေတာကိုဝမ်းမြောက်ဝမ်းသာများမဖြစ်လေနဲ့ဘယ်သူချီးမွမ်းမှာလဲပညာရှိသူတော်ကောင်းဒီနန်းမှာပညာရှိသူတော်ကောင်းဆိုတာလေးကိုလည်းနားလည်ဖို့လိုတယ်သူတော်ကောင်းဆိုတဲ့ဒီစကားလုံးကအဓိပ္ပာယ်အပြည့်အဝဟုတ်လားနော်သူတော်ကောင်းဆိုတာစလုံး3လုံးကိုလူ3မျိုးကိုသူကပေါင်းထားတာလူဘယ်နှမျိုးကိုအဲ့ဒါကြောင့်သူတော်ကောင်းဆိုတဲ့ဒီစကားလုံးကိုကြည့်ရင်သူတော်ရယ်သူကောင်းရယ်သူတော်ကောင်းရယ်3မျိုးခွဲရတယ်ဘယ်နှမျိုးခွဲဘာတွေခွဲလဲသူတော်ရယ်သူကောင်းရယ်သူတော်ကောင်းရယ်
ပြောကြည့်ပါဦးဗါတယ်လေအဲ့ဒီပုဂ္ဂိုလ်တွေမှာသူတော်ဆိုတာဘာလဲပြောရင်ပညာတတ်ရင်တော်ရင်သူတော်တဲ့ပြောကြည့်ပါဦးလောက်ကင်စားတော့တဲ့ပညာတွေတက်နေသူမရှိဘူးလားဟိုတက္ကသိုလ် University College တို့ကိုတက်ပြီးတော့ BA MA BSc MSc PhD ဘွဲ့တွေရထားသူတွေမရှိဘူးလားအဲ့ဒါမျိုးဘွဲ့တွေရထားတဲ့ပုဂ္ဂိုလ်အဲ့ဒါဆိုရင်ပညာတက်ရင်တော်ရင်ဘာလို့ခေါ်သူတော်နောက်သူကောင်းဆိုတာကဘလို့လဲပြောရင်ကိုချင်းကောင်းရင်သူကောင်းတဲ့ဘာကောင်းရင်ကိုချင်းကောင်းတယ်ဆိုတာသီလရှိတယ်သီလရှိတယ်ဆိုတာကာယကံနဲ့ဝစီကံတောင်းကြမှုကိုထိန်းတာဘာကိုထိန်းတာလဲဝစီကံတောင်းကြမှုကိုထိန်းတာဟုတ်တယ်မို့လားအဲ့လိုဆိုတော့သူကောင်းဆိုတာကသီလရှိရင်သူကောင်းပြောကြည့်ပါဦးသီလရှိရင်သူကောင်းပညာတတ်ရင်တော်ရင်သူတော်သီလရှိရင်သူကောင်းအဲ့ကြတော့သူတော်ကောင်းကြတော့သီလရောပညာရောနှစ်မျိုးလုံးရှိမှသူတော်ကောင်းပြောကြည့်ပါဦးသီလရောပညာရောနှစ်မျိုးလုံးရှိမှသူတော်ကောင်းအဲ့ဒါကြောင့်လောကမှာသူတော်နဲ့တင်လည်းရက်မထားသေးနဲ့သူကောင်းနဲ့တင်လည်းရက်မထားသေးနဲ့ကိုယ့်ကိုယ်ဘာဖြစ်အောင်ကြိုးစားရသူတော်ကောင်းဖြစ်အောင်ကြိုးစားရှင်မယားသူတော်ပညာတတ်ရင်မကောင်းဘူးလားဖေဟာလို့မေးเสียမရှိဘူးလားပညာဘလောက်တက်တဲ့ကိုကျင်တရားမကောင်းရင်သူတက်တဲ့ပညာဒီအသုံးကျရလားပညာတက်ပြီကိုကျင်တရားမကောင်းရင်ပညာတက်လူဆိုးလူမိုက်ဖြစ်သွားလိမ့်မယ်ဘာဖြစ်မလဲပညာတက်နေတာကိုလူဆိုးလူမိုက်မဖြစ်အောင်သီလကထိမ့်ပေးတာဘယ်ကထိမ့်ပေးတာအဲ့ဒါကြောင့်ဘုသူတော်စင်တို့ရဲ့သာသမီလေးတွေကိုသေချာဂရုစိုက်ပါအခုစတိတ်ကျောင်းမှာထားတယ်ကျောင်းထားတာမရှိဘူးလားUniversity College တို့ကိုရောက်သွားတယ်မရှိဘူးလားဘာသာရေးပညာသာမပါကိုချင်းသီလသာမပါရင်ဘုသူတော်စင်တို့ရဲ့သာသမီကိုနေရာစုံတွေမှာတွေ့ရပါလိမ့်မယ်ဟုတ်လားနော်ကံဆောင်တွေတွေ့ရလိမ့်မယ်သစ်ပင်ကြောင်ညားတွေတွေ့ရလိမ့်မယ်ထန်းတော်ထဲမှာသွားပြီးတော့တွေ့ရလိမ့်မယ်ဟုတ်လားအမြင်မတော်တဲ့လုပ်ရမှန်သမျှလုံနေတဲ့သာသမီဖြစ်ပါလိမ့်မယ်ပညာသာတက်ပြီးတော့ကိုချင်းမရှိပြောကြည့်ပါပညာသာတက်ပြီးတော့ကိုချင်းမရှိကိုချင်းတရားရှိမှလူဆိုတာဟိရိနဲ့ဩတ္တပနဲ့ရှက်တဲ့နာမှာရှက်ကြောက်တဲ့အရာကိုကြောက်ပြီးတော့နေမှသူတော်ကောင်းဖြစ်တာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကြောင်းလေးထားနေုံနဲ့ရရလားမရဘူးဘာသာရေးပညာလေးတွေရအောင်ຫນွေရာသီတွေမှာဆိုရင်ရှင်မြတ်ဟာဒီပြည့်သင်္นานနဲ့ကြုံနေလို့ပါယဉ်ကျေးမှုသင်္นานတပည့်တော်တို့ကမလွတ်နိုင်ဘူးမတတ်နိုင်ဘူးဖေဟာမလွတ်ပါနဲ့အဲ့ဒါမျိုးလှုပ်လိုက်ရင်းနဲ့တင်ကလေးကပထမဟုတ်လားဒီမူလာရန်ဆင့်မှာလည်းပဲတလျှောက်လုံးကြောင်းမှထားတယ်ပြီးသွားရင်ကြောင်းပိတ်ရင်ခတ်ကျူးချင်းကျူတက်ရဒါမျိုးတွေမရှိဘူးလားတခါပြီးသွားပြန်တယ်ကဲအလေတန်းရောက်သွားတယ်ဒီတိုင်းပဲအထက်တန်းရောက်သွားတယ်ဒီတိုင်းပဲအထက်တန်းအောင်ရင်လူကောင်ကတို့သူတော်စင်များလူကြီးဖြစ်လာပြီဟုတ်တယ်မဟုတ်လားအဲ့ဒီအချိန်ထိမှဘာသာရေးမလုပ်ရသေးရင်သာသနာတောင်းကိုထမ်းညင်စိတ်လည်းရှိမှာမဟုတ်ဘူးဘုန်းကြီးဝစ်ထားတာကိုလည်းထင်ကြီးမှာမဟုတ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဘုန်းကြီးတွေက10တန်းမှမအောင်တာဖြစ်သွားလိမ့်မယ်ဟုတ်လားကိုတက်တဲ့ပညာကိုဟုတ်လာပြီတက်လာပြီတော်လာပြီထင်သွားလိမ့်မယ်တကယ်တမ်းကဒုသူတော်စင်များပညာဆိုတာ PhD ဒေါက်တာဘွဲ့ရထားပေမဲ့ဒုသူတော်စင်တို့ဒေါက်တာဘွဲ့ဆိုတာ subject တစ်ခုကိုအဓိကထားပြီးတော့ယူလိုက်ရတာ physics သမားဆိုရင် physics နဲ့ပတ်သက်တဲ့အကြောင်းအရာသူသိလိမ့်မယ် chemistry ဆိုရင် chemistry သူသိလိမ့်မယ်ဒါဥစဉ်တို့ဒီနေ့ဒေါက်တာပြီးတာပဲနော်ဒါပေမဲ့ရှင်မယားပညာတွေသိတော့ဒေါက်တာပြီးသွားတော့ရှင်မယားသိတက်မှာပေါ့ဗျာလို့မထင်နဲ့စလုံးနှလုံးပဲလေ့လာပြီးတော့ဒေါက်တာဘွဲ့ယူတာဟုတ်လား a study of ignorance and craving in Theravada Buddhism ဆိုပြီးတော့ Theravada မှာလာရှိတဲ့ဝိဇ္ဇာတဏှာဒီနှစ်ပါးကိုလေ့လာခြင်းဆိုတဲ့ခေါင်းစည်းနဲ့ဒါဥစဉ်တို့ဒေါက်တာဘွဲ့တင်ပြီးတော့ဒီနှစ်မှာပဲကျမ်းတင်ပေါ့နော်ဒါလောက်ကြတယ်အဲ့လိုဆိုတော့ဒါဟာသိတက်သွားတယ်လို့များမထင်လိုက်နဲ့တက်သွားတာဟုတ်ရဲ့လားသူ့ရဲ့နေပယ်ပေါ့ Buddhism နေပယ်မှာတော့တော်သင့်သိလိမ့်မယ်အရှင်များ science သိမလားလို့ပြောရင်မရဘူးရရလားအဲ့ဒါကြောင့်ကိုပညာလေးတက်ရင်တော်ရင်လည်းပဲတက်လာပြီတော်လာပြီလို့မဖြစ်အောင်သီလနဲ့ထိန်းရတယ်။ဘာနဲ့ထိန်း?
အဲ့ဒါကြောင့်ဒီဘက်ကပညာတော့တက်တယ်ကိုချင်းမရှိရင်သုံးမရဘူးကိုချင်းသီလတော့ရှိတယ်ပညာမတက်ရင်လည်းလူယိုးလူအပြောသမျှယုံတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်သူတစ်ပါးကစကားပြောလာရင်ကိုချင်းကောင်းယုံနဲ့မရဘူးဒီစကားဒီဘယ်ကတည်လာတာလဲဘာကိုပြောခြင်းတို့ဒါချီလာတာလဲဘယ်သွားမှလဲဒါကိုငါယုံလိုက်ရင်ဘာဖြစ်မှလဲဆိုတာဘယ်သူကသုံးသပ်ပေးတာပညာကသုံးသပ်ပေးတာအဲ့ဒါကြောင့်ကိုချင်းသီလကောင်းယုံနဲ့လည်းမရသေးဘူးလူယိုးလူအလူဖြစ်သွားလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့သီလသီးသန့်နဲ့လည်းမရဘူးပညာသီးသန့်နဲ့လည်းမရဘူးသူတော်ကောင်းဖြစ်မှနှစ်ခုလုံးပြည့်စုံမှာဘာနှစ်ခုပြည့်စုံရဘာနဲ့ဘာပြည့်စုံရသီလနဲ့ပညာအခုဒီမှာချီးမွမ်းတယ်ဆိုတာအဲ့ဒါမျိုးပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းတွေ့ကြရလူကချီးမွမ်းတာဟုတ်ရဲ့လားအဲ့ဒါကြောင့်မို့ကိုဒီမှာကြည့်ရင်ကုသိုလ်လို့သတ်မှတ်တဲ့ဒီအရာဒီနှစ်ချက်ရှိသွားဘယ်နှချက်ရှိသွားတစ်ကအပြစ်မရှိခြင်းနှစ်ကပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းဘယ်နှချက်ရကဲနောက်တစ်မျိုးကကောင်းကျိုးပေါ်ထွက်လာခြင်းပြောကြည့်ပါဦးကောင်းကျိုးပေါ်ထွက်လာခြင်းနဲ့အဲ့ဒီလုပ်ငန်းကိုလှုပ်လိုက်လို့ရှိရင်ပေါ်ထွက်လာတဲ့အကျိုးဒီဘာကျိုးပေါ်ထွက်ကောင်းကျိုးပေါ်ထွက်လာကောင်းကျိုးဆိုတာကကိုကနေပြီးတော့ကဲနမူနာအဖြစ်ကြည့်ရင်ကိုအိမ်ရှိမရှိတဲ့ပုဂ္ဂိုလ်တယောက်လာပြီးတော့တခါလေတောင်းရမ်းတာမရှိဘူးလားကဲအဲ့ဒါမျိုးလှုပ်လိုက်တဲ့နားမှာကိုကနေပြီးတော့ဆဲလွတ်လိုက်မင်းစောစောစီးစီးကြက်တရေကိုမရှိဘူးနော်ဆဲဆိုပြီးတော့လွတ်လိုက်မယ်အဲ့ဒီလှုပ်ရက်လေးတစ်ခုပဲကြည့်ကြည့်ပေါ့တို့သူတော်စင်များအပြစ်ရှိသလားမရှိဘူးလားရှိပါဗျာပညာရှိတို့ကတွေ့ရင်ချီးမွမ်းမှလားကဲ့ရဲ့မှလားကဲအဲ့လိုဆိုတော့သူတစ်ပါးပြောလွတ်လိုက်တော့ကောင်းကျိုးပေါ်ထွက်တာလားဆိုးကျိုးပေါ်ထွက်တာလားစဉ်းစားကြည့်ပေါ့ကိုကဘာမှမရဘဲနဲ့သွားရတဲ့ပြင်အဆဲဆိုခံရတဲ့အတွက်ကြောင့်အိမ်ကိုမေတ္တာပို့တာတွေဖြစ်ပါလိမ့်မယ်ဒီလိုအိမ်မျိုးကတော့ဘာဖြစ်တယ်ညာဖြစ်တယ်နဲ့ဖြစ်လာပါလိမ့်မယ်ကိုကလည်းပြောပြီးသွားလို့ရှိရင်ပြန်စဉ်းစားကြည့်လိုက်တော့ဩသူ့မှာကိုလည်းအင်္ဂါမကောင်းလို့သာဒီလိုလာလောက်တာငါကနေပြီးတော့ထက်စည်းကနေပြောဆိုလွတ်လိုက်တာငါလွန်သွားပြီနဲ့တူတယ်ငါဒီဝကြွေးတွေပြန်ဆက်ရမှာလားလို့ဖြစ်လာပါလိမ့်မယ်ဆက်လဲဆက်ရမှာတို့သူတော်စင်များသူတော်ဘာကိုပူစုပတ်ဆက်ပြောမလွတ်နဲ့ဟုတ်တယ်မဟုတ်လားနှိမ့်ကြနေတဲ့ပုဂ္ဂိုလ်ကိုနှိမ့်ကြတာပဲကွာဆိုပြီးတော့သွားမလှုပ်လိုက်နဲ့ကိုထွက်တဲ့အတိုင်းဒီနှုတ်ကထွက်တဲ့အတိုင်းကိုမှပြန်ကျွေးဆက်ရတာတွေမရှိဘူးလားကိုလှုပ်တဲ့အတိုင်းကျွေးဆက်ရတာတွေရှိသလားမရှိဘူးလားအဲ့ဒါကြောင့်တို့သူတော်စင်များလောကမှာနေနေတဲ့အခိုက်အတန့်ကုသိုလ်လေးတွေဖြစ်ဖို့လိုတယ်ပေါ့ခုကုသိုလ်မှာကြည့်ရင်လက္ခဏာ3မျိုးရှိတယ်ဘယ်နှမျိုးလဲနံပါတ်1ကအပြစ်မရှိခြင်း2ကပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်း3ကကောင်းကျိုးပေါ်ထွက်လာခြင်းတဲ့အဲ့ဒါဆိုသိကြတဲ့ကုသိုလ်လုပ်ငန်းဘာလုပ်ငန်းလဲအဲ့ဒါကြောင့်ဒီဟာကိုကြကြနာနာသိရင်တို့သူတော်စင်များနဗီသွားပြီးတော့ကုသိုလ်ဟာဒီလှုပ်လိုက်တာကုသိုလ်ဖြစ်သလားမဖြစ်ဘူးလားလို့သွားမမေးနဲ့ကိုလှုပ်ရဲ့ကိုပြန်သုံးသက်ဟုတ်တယ်မလားအဲ့လိုဆိုတော့ဒီကုသိုလ်တွေဖြစ်တယ်ဆိုတာဟာဘယ်လိုအကြောင်းကြောင့်နေကြောင့်ကုသိုလ်ဖြစ်တာလဲဘယ်လိုအကြောင်းကြောင့်နေကြောင့်အကုသိုလ်ဖြစ်တာလဲဆိုတာတို့သူတော်စင်များသိဖို့မလိုဘူးလားဒီနေရာမှာကုသိုလ်ဖြစ်ကြောင်းဟာ5ပါးရှိတယ်ကုသိုလ်ဖြစ်ကြောင်းဆိုတာကုသိုလ်ဖြစ်ကြောင်းဘယ်နှပါးလဲ5ပါးရှိတယ်အဲ့ဒီ5ပါးကိုမှတ်ထားရလိမ့်မယ်နံပါတ်1ကအလောဘပါတယ်လေပြောကြည့်ပါဦးပါတယ်လေအလောဘဆိုတာလောဘရဲ့ဆန့်ကျင်ဘက်ဘာရဲ့ဆန့်ကျင်ဘက်လောဘကလူခြင်းတာအလောဘကမလူခြင်းတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့တို့သူတော်စင်များကုသိုလ်ဖြစ်တယ်ဆိုတာအလောဘမလူခြင်းနဲ့စိတ်ကလည်းအခြေခံရှိနေဖို့လိုသလားမလိုဘူးလားမလူခြင်းဘူးဆိုတာဘေးကန်းစွန့်ကြဲတာကိုပြောတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကုသိုလ်ဖြစ်ခြင်းရဲ့အကြောင်းဒီနံပါတ်1ကအလောဘပြောကြည့်ပါဦးပါတယ်လေနောက်နံပါတ်2ကအဒေါသပါတယ်လေ
ye doda de phit nide puggol di kudo phit ya la yeအဲ့ဒါကြောင့်အဒေါသဆိုတာဘယ်သူရဲ့ဆန့်ကျင်ဘက်ဒေါသရဲ့ဆန့်ကျင်ဘက်ဘာရဲ့ဆန့်ကျင်ဘက်အဲ့ဒါကြောင့်ကုသိုလ်ဖြစ်တယ်ဆိုတာအခြေခံကအလောဘရဲ့အဒေါသရဲ့နောက်နံပါတ်3ကအမောဟပါတယ်လေအမောဟဆိုတာမောဟရဲ့ဆန့်ကျင်ဘက်ပြောကြည့်ပါဦးပါတယ်လေဒီမောဟရဲ့ဆန့်ကျင်ဘက်အမောဟဆိုတာကမောဟကပညာကင်းမဲ့တာအမောဟကပညာရှိတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်အမောဟဆိုတာပညာရှိတာကိုပြောတာဘာရှိတာလဲအဲ့ဒါကြောင့်ကုသိုလ်ဖြစ်တယ်ဆိုတာဟာအလောဘအဒေါသအမောဟဘယ်နှပါးရှိပါကဲပြောကြည့်ပါဦးဗါတယ်လေနောက်တစ်ခုကယောနိသောမနတိကာရဗါတယ်လေနှလုံးသွင်းမှန်ကန်ခြင်းဗါတယ်လေနှလုံးသွင်းမှန်ကန်ခြင်းယောနိသောမနတိကာရဆိုတာ proper understanding ကိုပြောတာမှန်ကန်နားလေတာဗါတယ်လေမှန်ကန်နားလေတာမှန်ကန်နားလေတယ်ဆိုတာလောက်ရတခုလုံနေတာကဲဖျားဝက်တက်တာကိုပဲကြီးပေါ့ယောနိသောမနတိကာရရှိတဲ့ပုဂ္ဂိုလ်ကလူတစ်ယောက်ဖျားဝက်တက်နေဩသူ့ဘာသာရေးလေးလှုပ်သားပဲဘယ်ဆိုးလို့ဒီလူကဘာသာရေးလေးရှိသားပဲဒါမျိုးချီးကျူးသွားတာမရှိဘူးလားအဲ့ဒီယောနိသောမနတိကာရရဲ့ဆန့်ကျင်ဘက်ယောနိသောမနတိကာရရှိနေတဲ့ပုဂ္ဂိုလ်ကတော့လှုပ်နေသေးကွာအပူတွေမင်းကြောင့်မသိရင်ခတ်မယ်ဒါမျိုးဖြစ်သွားတာမရှိဘူးလားလူသည်လှုပ်တဲ့နာကတော့ကုသိုလ်ကြီးတဲ့လှုပ်တဲ့ဒါပေမဲ့ပုထုဇဉ်တွေဖြစ်နေတဲ့အတွက်ကြောင့်ကုသိုလ်လည်းလှုပ်မိတယ်အကုသိုလ်လည်းလှုပ်မိကြတယ်ဒါပေမဲ့တို့ကအကုသိုလ်လှုပ်မိတာနည်းဖို့လိုတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဒီလိုဖျားလေးဝတ်တဲ့နေချီးကျူးရမယ်ပရိယွတ်နေချီးကျူးရမယ်ဟုတ်တယ်မဟုတ်လားခုဓမ္မစကြာအနတ္တလက္ခဏာတို့ရွတ်ကြတာမရှိဘူးလားနောက်ဆုံးလေးထွက်လောင်းနေတယ်တချို့သွားပြီးကြည့်မနဲ့စောစောစီးစီးတပြက်စီးထပြီးတော့အိမ်ရှိလှဲတယ်ဩတန်ဃာတော်တွေဒီလမ်းကကြွသူတို့မှဖဏက်ကပါတာမဟုတ်ဘူးတို့အိမ်ရှိကနေပြီးတော့ဘာမှအန္တရာယ်မရှိရလေအောင်တန်ရှင်းထားမှဒီစိတ်လေးနဲ့လို့ဆုံးမလောင်းတော့ကုသိုလ်ရတယ်ဟုတ်တယ်မဟုတ်လားစိတ်တဲ့မြင့်တဲ့လူကအဲ့ဒါမျိုးလုပ်တယ်နှိမ့်တဲ့လူကတော့စားတော့ပြီးပကံနေစေးခါလေးကျတော့အယိုးတွေရောအိမ်ရှိသွန်တာမရှိဘူးလားအဲကြောင့်လုံရက်ကနေပြလူတယောက်ရဲ့အဆင့်တန်းဆိုတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဒုသူတော်စင်များအဆင့်မြင့်လုပ်ငန်းတွေပဲလုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်သူတစ်ပါးကောင်းတာလေးလုပ်နေရင်ကောင်းတာလေးလုပ်နေသားပဲလို့မြင်တတ်ဖို့လက်ခံနိုင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ခုပေါင်းလိုက်ရင်ဘယ်နှမျိုးရတော့ဘယ်နှမျိုးရပြောကြည့်ပါဦးပါတယ်လေအလောဘအဒေါသအမောဟယောနိသောမနတိကာရဟုတ်လားယောနိသောမနတိကာရအယောနိသောမပါသေးဘူးဟုတ်လားနော်အလောဘအဒေါသအမောဟယောနိသောမနတိကာရဘယ်နှမျိုးရတော့နောက်တစ်ခုကသမ္မာပဏိဟိတပါတယ်လေသမ္မာပဏိဟိတသမ္မာပဏိဟိတဆိုတာကတို့သူတော်စင်များစိတ်ထားကောင်းကောင်းထားခြင်းပြောကြည့်ပါဦးစိတ်ထားကောင်းကောင်းထားခြင်းစိတ်ထားကောင်းကောင်းထားတယ်ဆိုတာကုသိုလ်နဲ့ຫນွယ်ပြီးတော့စိတ်ထားကောင်းကောင်းဖြစ်လာတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့သမ္မာပဏိဟိတကိုစပ်ပေးမှတော့သမ္မာထပိတကောင်းကောင်းထားတာပါတယ်လေကောင်းကောင်းထားတာအဲ့ဒါကြောင့်မို့စိတ်ထားကောင်းခြင်းပါတယ်လေစိတ်ထားကောင်းခြင်းအဲ့ဒီစိတ်ထားတွေကမကောင်းရင်လေကုသိုလ်ဖြစ်ပါမလားအဲ့ဒါကြောင့်သူတစ်ပါးကုသိုလ်လေးလုပ်နေကိုကတာမန်လေးမအောင်မေးလိုက်နဲ့တို့သူတော်စင်များခုဒီမှာလာတရားနာတာမရှိဘူးလားရှိပါဘူးဗျာတာမန်လူမနာနိုင်ဘူးနာနိုင်ရဲ့လားမနာနိုင်ဘူးအကြောင်းမျိုးမျိုးချုပ်ပြနာမရှိဘူးလားရှိပါဘူးတို့ကဒီချိန်အားမှာမအားတာမင်းတို့အားသွားဖို့ဟုတ်လားရှိသလားမရှိဘူးလားမင်းတို့ဒီရွယ်မှမလုပ်မင်းတို့ဘယ်ချိန်လုံးမှမင်းတို့ကအသက်ကကြီးနေသွားဖို့ဒါမျိုးသမားတွေလည်းမရှိဘူးလားဒါမျိုးပြောဆိုပြီးတော့တို့ကတော့မအားသေးလို့တို့ကတော့မအားသေးလို့နဲ့နေရင်နဲ့ပဲတို့သူတော်စင်များသေသွားသူတွေရှိသလားမရှိဘူးလားကဲသေသွားတော့အားလို့သေတာလား
ဟာတို့တော့အာရုံသေးလိုက်အောင်မလို့မရှိဘူးဟုတ်တယ်မလားမအားပဲနဲ့သေရတယ်ဆိုတာနားလည်ထားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်ဘာသာရေးလှုပ်တယ်ဆိုတာအကန့်နဲ့ထားဖို့လိုပါတယ်ဟုတ်တယ်မလားဒါဟာတို့ကစီးပွားရေးချိန်လူမှုရေးချိန်ဒီချိန်ကတော့တို့ကဘာသာရေးချိန်ဒီလိုလေးလှုပ်လိုက်မယ်ဒါလေးတော့နေတိုင်းလှုပ်ဖြစ်အောင်ဒါငါကြိုးစားလိုက်မယ်ဆိုတဲ့စိတ်ဓာတ်လေးထားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်ကုသိုလ်ဖြစ်တယ်ကုသိုလ်လုပ်နေကြတယ်ဆိုတာဟာတာမန်သမားတွေလုံနိုင်ရဲ့လားအဲ့ဒါကြောင့်ခုဒီမှာတရား၅ပါးပေါ့ဘယ်နှပါးလဲအဲ့ဒါကုသိုလ်ဖြစ်ကြောင်းတရား၅ပါးတဲ့ပြောကြည့်ပေါ့ကုသိုလ်ဖြစ်ကြောင်းတရား၅ပါးအေးဘာတွေလဲပြောရင်အာလောဘအာဒေါသအာမောဟယောနိသောမနတိကာရသမ္မာပဏိဟိတာဘယ်နှမျိုးအဲ့ဒီ၅မျိုးကိုတို့သူတော်စင်များဒါသိပြီးသွားရင်ကိုပြန်ပြီးတော့စဉ်းစားကြည့်ဒီထဲမှာငါတဏ္ဍာအလောဘရှိသလားငါလောဘကြီးတဲ့သိကြီးနေသူလားကိုစဉ်းစားဟုတ်တယ်မလားတရားနာတယ်ဆိုတာစိတ်သက်ပြောင်းနိုင်အောင်နာတာဟုတ်တယ်မလားစိတ်သက်ပြောင်းနိုင်အောင်နာတာအောက်တန်းကျတဲ့စိတ်သက်ကိုမြင့်တင်ဖို့အတွက်နာတာနော်အဲ့ဒါကြောင့်ကဲဒီမှာကြည့်လိုက်တော့အာဒေါသဆိုတာမေတ္တာတရားပဲဟုတ်တယ်မလားမေတ္တာတရားပဲဆိုငါတဏ္ဍာမေတ္တာရှိမရှိစဉ်းစားကြည့်ကောငါဟာအမြဲတမ်းဒေါကံနေသူလားကိုစဉ်းစားဖို့လိုသလားမလိုဘူးလားနောက်အမောဟဆိုတာပညာတရားငါတဏ္ဍာမှာစူးစမ်းဆင်ញင်တတ်တဲ့ပညာငါမှာရှိမရှိကိုစဉ်းစားဖို့မလိုဘူးလားအေးနောက်တစ်ခုသွားပြီးတော့ကြည့်ရင်တို့ယောနိသောမနတိကငါဟာလောကလူသားကိုမြင်ရင်အကောင်းမြင်လေမြင်တတ်ရဲ့လားမှန်ကန်ငါမြင်တတ်ရဲ့လားဘာလို့ငါကအဆိုးမြင်နေတဲ့သူလားကိုစဉ်းစားဖို့လိုသလားမလိုဘူးလားနောက်ကိုစိတ်ဓာတ်ကိုကဲခတ်ကိုစိတ်ဓာတ်ကောင်းရဲ့လားငါစိတ်ဓာတ်ကောင်းထားနိုင်ရဲ့လားလောကသားပေါ့လောကသားတွေလောက်ကင်ဆောင်ရွက်တဲ့လုပ်ငန်းတွေအပေါ်မှာငါစိတ်ဓာတ်ကောင်းထားနိုင်ရဲ့လားကိုမေးကြည့်ဖို့မလိုဘူးလားအဲ့ဒါကုသိုလ်ဖြစ်ကြောင်းတရားဘယ်နှပါ၅ပါးကဲအဲ့လိုဆိုတော့ကုသိုလ်ဆိုတာလဲသိပြီးသွားပြီကုသိုလ်ရဲ့လက္ခဏာကိုလည်းတို့သူတော်စင်များသိပြီးသွားပြီကုသိုလ်ဖြစ်တယ်ဆိုတာတရား၅ပါးရှိလို့သာဖြစ်နေတယ်ဆိုတာကိုလည်းသိပြီးသွားပြီဒီလိုဆိုတော့ကုသိုလ်ဆိုတာဘာတွေလဲလို့ပြောရင်10မျိုးရှိပါတယ်လေဘယ်နှမျိုးရှိတာလဲအဲ့ဒါကိုကုသလကမ္မပဋ္ဌတရား10ပါးတဲ့ဘာ10ပါးကုသိုလ်ဖြစ်ကြောင်းတရား10ပါးဟုတ်တယ်မလားအဲ့ဒီ10ပါးကိုတို့သူတော်စင်များမှတ်ထားရမယ်ပြီးသွားရင်ဒီ10ပါးထဲမှာငါဘယ်နှမျိုးလှုပ်ဖြစ်လိုက်သလဲဘယ်နှမျိုးငါလှုပ်ပြီးပြီလဲငါမလှုပ်ရသေးတဲ့ကုသိုလ်တွေကဘာတွေရှိသေးသလဲလို့ဒီ10ပါးကိုသိပြီးသွားရင်သုံးသပ်ဖို့လိုသလားမလိုဘူးလားအဲ့ဒါတွေကိုကြည့်ရင်နံပါတ်1ကဒါနာပါတယ်လေပြီးကံစွန့်ကြဲခြင်းပါတယ်လေအဲ့ဒါကြောင့်တို့သူတော်စင်များပြီးကံစွန့်ကြဲမှုရှိမရှိကိုပြန်ပြီးသုံးသပ်ဟုတ်တယ်မလားဒီလိုလှုပ်လိုက်လို့ကိုကပြီးကံစွန့်ကြဲတာလေးရှိရင်ဒီကုသိုလ်တော့ငါမှရှိသားပဲလို့ဝမ်းသာစရာဟုတ်တယ်မလားနောက်နံပါတ်2ကသီလပါတယ်လေသီလဆိုတာကာယကံနဲ့ဝစီကံကိုစောင့်ထိန်ခြင်းပြောကြည့်ပါဦးကာယကံနဲ့ဝစီကံကိုစောင့်ထိန်ခြင်းတို့သူတော်စင်များကိုစဉ်းစားကြည့်ပေါ့ငါကာယကံထိမ့်သိမ့်နိုင်သူလားမထိမ့်သိမ့်နိုင်သူလားဝစီကံကိုထိမ့်နိုင်သူလားမထိမ့်နိုင်သူလားကိုပြန်မေးဟုတ်တယ်မလားအဲ့ဒါတွေကိုထိမ့်နိုင်ရင်သီလရှိသူဘာရှိသူလဲအဲ့ဒါကြောင့်ကုသိုလ်ဘယ်နှမျိုးရသွားလဲနံပါတ်1ကဒါနနံပါတ်2ကသီလနောက်နံပါတ်3ကဘာဝနာပါတယ်လေဘာဝနာဆိုတာ meditation လုပ်တာကိုပြောတာဟုတ်တယ်မလားသမထဘာဝနာဝိပဿနာဘာဝနာတွေရှိတယ်နော်သမထအားထုတ်တယ်ဆိုတာတို့သူတော်စင်များကိလေသာတွေကိုငြိမ်းစေတာပြောကြည့်ပါဦးကိလေသာတွေကိုငြိမ်းစေတာဒါပေမဲ့သမထနဲ့ငြိမ်းတဲ့ကိလေသာသည်ယာယီပဲရတယ်အမြဲမရဘာပဲရလဲ
yayi be yare amye ma ngeimu no era jaung mo Buddha let thaka amye kilita ngeind twa de ho Buddha ma paw kin shi ka po Thodapan Tagaraka Anaga ne shi laမရှိဘူးဗုဒ္ဓမပေါ်ခင်ကမရှိဘူးဟုတ်လားနော်ဗုဒ္ဓမပေါ်ခင်ကသောတာပန်တဂါရကအနာဂတ်မရှိဘူးဆိုတာကဘာလို့လဲပြောရင်သူတို့မှာကျင့်သုံးတဲ့စနစ်ထဲမှာတမထစနစ်ပဲရတယ်ဝိပဿနာမရဘူးဘာစနစ်မရလို့ဝိပဿနာစနစ်ကိုမရလို့ဝိပဿနာစနစ်ကြတော့ဒုသူတော်စင်များအနိစ္စဒုက္ခအနတ္တနဲ့ဒီခန္ဓာကိုယ်ကိုအပေါင်းဖြစ်နေတာကိုအစိတ်ပြန်ခွဲရုပ်ဖဲနာမ်ပဲဟုတ်တယ်မဟုတ်လားအဲ့ဒီရုပ်ကိုကြည့်ရင်လည်းဖြစ်ပြီးရင်ပြက်နာမ်ကိုကြည့်ရင်လည်းဖြစ်ပြီးရင်ပြက်ဒါရီဒီဇင်တိုက်ဇက်တိုက်သွားတာမရှိဘူးလားအဲ့ဒီအဖြစ်ပြက်ကိုလှမ်းပြီးတော့မြင်အောင်ကြည့်တဲ့စနစ်ဟုတ်တယ်မဟုတ်လားအဲ့ဒါကိုဝိပဿနာရှုတာတဲ့ဘာရှုတာဝိပဿနာရှုရင်ရုပ်တရားနာမ်တရားတို့လဲပတ်ပြီးဖြစ်နေတာကိုသိသွားပြီးတော့အတ္တတွေကင်းသွားတယ်ငါဆိုတာမရှိဘူးငါပိုင်ဆိုတာမရှိပါလားကောင်းကောင်းသဘောပေါက်သွားလိမ့်မယ်ဟုတ်တယ်မလားအဲကြတော့ရထားတဲ့ရုပ်တရားနာမ်တရားဒီသူ့တဘာဝတိုင်ဖြစ်သူ့တဘာဝတိုင်ပြက်ဟုတ်တယ်မလားအဲဒါကြောင့်အဖြစ်သာရှိပြီးတော့အပြက်မရှိနဲ့ထိန်းလို့ရရလားငါစိုးငါပိုင်မဟုတ်သူ့တဘာဝတိုင် naturally ဖြစ်နေတာပဲတဘာဝတိုင်ဖြစ်နေတာပဲလို့နားလည်အောင်အားထုတ်တာကိုဝိပဿနာလုပ်ငန်းလို့ပြောတာဟုတ်တယ်မလားအဲ့ဒါမျိုးအားထုတ်လိုက်တဲ့ပုဂ္ဂိုလ်ကဘလောက်ပဲငွေရှိရှိဘာမှမတုံလို့တော့မာနလည်းမကြီးတတ်တော့အတ္တလည်းမကြီးတတ်တော့သူတော်ဘာဒုက္ခပေးဖို့စင်မရှိဘူးဟုတ်တယ်မလားအဲ့ဒါကြောင့်မို့တို့သူတော်စင်များတရားအားထုတ်တာတတ်နိုင်တယ်များလုပ်ဖို့မြန်မာနိုင်ငံကံကောင်းသလားမကောင်းဘူးလားတရားအားထုတ်နေစနစ်တွေအများကြီးမရဘူးလားအဲ့ဒါကြောင့်တို့သူတော်စင်များတရားအားထုတ်ကြတဲ့နားမှာတရားရှာပုဂ္ဂိုလ်မရှာနဲ့ပြောကြည့်ပါဦးတရားပဲရှာပုဂ္ဂိုလ်မရှာနဲ့တို့ကတော့ဘယ်ယောဂီဘယ်ဆရာတော်ရဲ့ယောဂီမလုတ်လိုက်ပါနဲ့ဟုတ်လားအဲ့ဒါမျိုးလုတ်လိုက်ရင်တို့သူတော်စင်များပုဂ္ဂိုလ်အောက်ရောက်သွားတာတရားအောက်ရောက်တာမဟုတ်ဘူးဘယ်ရောက်သွားတာလဲအဲ့ဒါကြောင့်ဘဝကိုလွတ်လွတ်လပ်လပ်နဲ့နေပြီးတော့ကိုကတရားကိုကြကြနနရှာသူဖြစ်ရမယ်ဟုတ်တယ်မလားဘယ်စနစ်ကြိုက်လဲကြိုက်တဲ့စနစ်နဲ့အားထုတ်ဒါပေမဲ့ပုဂ္ဂိုလ်ပါမလာစေနဲ့ပုဂ္ဂိုလ်ပါလာရင်တို့ဆရာတော်ကဘလို့သူဆရာတော်ကဘလို့တို့စနစ်ကဘလို့သူစနစ်ကဘလို့မင်းတို့ကနှာခေါင်းမဲ့ငါတို့ကဝမ်းပိုက်မဲ့တို့ကရင်ကြိုက်မဲ့ဟာမင်းကငယ်ဒိတ်မဲ့ငါဘလို့နဲ့အကုန်ရှုပ်ပွေးကုန်လိမ့်မယ်ဟုတ်တယ်မလားတို့ကတရားနောက်လိုက်ရင်ဘာပြဿနာမှဖြစ်เสียမရှိဘူးဒါသည်ငါရဲ့ဇယိုက်နဲ့ကြိုက်တယ်ဒီတိုင်းမှာငါကမှတ်လို့ကောင်းတာသွားပြီလုပ်ဖို့ဟုတ်တယ်မလားအဲ့ဒီလောက်နဲ့ကိုကနေပြီးတော့တရားရှာရင်တရားရပါလိမ့်မယ်ရသလားမရဘူးလားခိုးစားကတော့အထုတ်ကြတာမှန်တယ်ဒါပေမဲ့တရားမရဘူးပုဂ္ဂိုလ်ပဲရသွားတာဟုတ်တယ်မလားအဲ့ဒါမျိုးဖြစ်ပြီးတော့တရားသားမတက်ဖဲဖြစ်နေကြတာဟုတ်တယ်မလားအဲ့ဒါကြောင့်မို့ခုဒီမှာကြည့်လိုက်ရင်တရားအထုတ်ခြင်းတဲ့ဘာလို့ခြင်းလဲကဲဘယ်နှမျိုးရသွား၃မျိုးရဒါနာသီလဘာဝနာပြီးရင်အပ္ပစယနာအပ္ပစယနာဆိုတာဒုသူတော်စင်များကြီးသူများကိုယူသေးလေးစားခြင်းတဲ့ဗါတယ်လေကြီးသူများကိုယူသေးလေးစားခြင်းကြီးသူများကိုယူသေးလေးစားခြင်းဆိုတော့ကြီးတဲ့ပုဂ္ဂိုလ်ဆိုတာလူဟာလောကမှာနေရင်သူရောကိုရောတဖြည်းဖြည်းနဲ့အရွယ်အသက်ကြီးလာတာမရှိဘူးလားအသက်ကြီးုံနဲ့တင်လူကြီးမဖြစ်ဘူးဟုတ်တယ်မလားတို့သူတော်စင်များကိုကလူငယ်တဲ့ပို့ပြီးတော့ကြီးသူဖြစ်အောင်လုပ်ထားဖို့လိုတယ်ဘာတွေကြီးရမလဲပြောရင်သီလအားကြီးအောင်လုပ်သမာဓိအားတွေကြီးအောင်လုပ်ပညာအားကြီးအောင်လုပ်ထားမှကိုကလူကြီးအရာမြောက်မှာပေါ့ဟုတ်တယ်မလားအဲ့ဒါမှကိုကလူကြီးဖြစ်လိမ့်မယ်လူငယ်တွေဖြစ်တဲ့ကိုခြင်းတရားပြည့်စည်မှုကိုမဖြစ်စေနဲ့ဘာလို့လဲပြောရင်ကိုကလူကြီးဖြစ်နေလို့ဘာဖြစ်လို့လဲအဲ့ဒါကြောင့်သီလသမာဓိပညာအားကြီးမှဘာခေါ်လဲလူကြီးအဲ့ဒါမျိုးသီလသမာဓိအားတွေကြီးလိုက်မလာပဲနဲ့တစ်နှစ်ပြီးတစ်နှစ်ကုံသွားတဲ့ပုဂ္ဂိုလ်ကြတော့လူကြီးလို့မခေါ်ပဲနဲ့သူ့ကြတော့လူကြာလို့ပဲခေါ်ကြတာဘာလို့ခေါ်လဲလူကြီးလားလူကြာလား
အဲ့ဒါသီလမကြီးသမာဓိမကြီးပညာမကြီးတဲ့ပုဂ္ဂိုလ်ကသက်တမ်းသာကြာသွားတာဘာမှသီလအာသမာဓိကတက်မလာဘူးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကိုလူကြီးဖြစ်အောင်လဲကြိုးစားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်အပ္ပစာယနာကြီးသူများကိုယိုသေးလေးစားခြင်းတဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေဒါနာသီလဘာဝနာအပ္ပစာယနာဘယ်နှမျိုးနောက်တစ်ခုကဝေယဝိစ္စတဲ့ဗါတယ်လေဝေယဝိစ္စလုပ်တယ်ဆိုတာဒုသူတော်စင်များဝေယဝိစ္စကုသိုလ်လုပ်ကြတာတွေမရှိဘူးလားအေးဖယားဝေယဝိစ္စလုပ်လို့ရတယ်ဟုတ်တယ်မဟုတ်လားအေးခုဒီမှာဓမ္မအောင်လေးတက်ရက်ပြီးသွားတာမရှိဘူးလားပြီးသွားတာပြစ်ထားလို့မရဘူးဟုတ်တယ်မဟုတ်လားအေးဓမ္မယုံရှိတယ်အမြဲတမ်းတော့ပိတ်ထားလို့မဖြစ်ဘူးဟုတ်တယ်မဟုတ်လားပိတ်တဲ့ချိန်ပိတ်ဖွင့်တဲ့ချိန်ဖွင့်ကုသိုလ်လုပ်ခြင်းသူများအတွက်ဟုတ်တယ်မဟုတ်လားဘုရားဝင်ပြီးတော့ကိုကရှ िख ိုးမယ်ဆုတောင်းမယ်တန်ရှင်းရေးလုပ်မယ်ဒါမျိုးတွေမလုပ်ဘူးလားအေးဘုရားရှိယုံနဲ့မပြီးဘူးဓမ္မယုံရှိယုံနဲ့မပြီးဘူးဘုရားရှိခြင်းရဲ့ဟုတ်လားတန်ဖိုးတကယ်ရအောင်လုပ်ဖို့လိုပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒါဝေယဝိဇ္ဇကဘုရားဝေယဝိဇ္ဇလှုပ်ထားတရားဝေယဝိဇ္ဇမရှိဘူးလားတရားဝေယဝိဇ္ဇဆိုတာဓာမျိုးတရားပွဲတွေရှိရင်လှုပ်လို့ရတာပဲဟုတ်တယ်မဟုတ်လားနောက်တန်ခဝေယဝိဇ္ဇလှုပ်လို့မရဘူးလားတတ်နိုင်သမျှတန်ခဝေယဝိဇ္ဇလည်းပဲလှုပ်ဖို့ဟုတ်လားနောက်တစ်ခုကမိဘရဲ့ဝေယဝိဇ္ဇဘာရဲ့ဝေယဝိဇ္ဇမိဘရဲ့ဝေယဝိဇ္ဇတတ်နိုင်သမျှဒါမိဘရဲ့ဝေယဝိဇ္ဇလှုပ်ထားရွယ်ကြီးလာရင်သူတို့ဒီရွယ်ကြီးလာတဲ့အတွက်ကြောင့်အာအင်တွေကြလာတာမရှိဘူးလားအာအင်တွေကြလာတဲ့ပုဂ္ဂိုလ်သူတို့ကအာအင်ကကြတယ်အသိဉာဏ်ကမြင့်တယ်ပြောကြည့်ပါဦးအာအင်ကကြတယ်အသိဉာဏ်ကမြင့်အဲ့ဒါကြောင့်တို့ကပူဇော်ရင်ကုသိုလ်ရနေတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်အာအင်နဲ့ယော့သွားတယ်ဉာဏ်အားတွေကဘဝအတွေ့အကြုံတွေကသူတို့မှရှိသလားမရှိဘူးလားဘဝအတွေ့အကြုံတွေအများကြီးရှိတယ်အမှားမှန်တွေကိုသူတို့ခွဲခဲ့တယ်တွေ့လဲတွေ့ခဲ့တယ်အများကြီးကိုတဲ့အတွေ့အကြုံတွေရှိကြတယ်အဲ့ဒါကြောင့်မို့ဒုသတော်စင်များမိဘများကိုပြုစုစောင့်ရှောက်ဖို့မလိုဘူးလားနောက်တစ်မျိုးကဆရာသမားရဲ့ဝေယဝိဇ္ဇပါတယ်လေကိုယ့်ရဲ့ဆရာသမားသင်ဆရာမြင်ဆရာကြားဆရာတွေမရှိဘူးလားအဲ့ဒီဆရာသမားများနဲ့ပတ်သက်ပြီးတက်နိုင်တယ်မြဝေယဝိဇ္ဇလုပ်ပေးဖို့ကဲပေါင်းလိုက်ရင်ဝေယဝိဇ္ဇဘုရားဝေယဝိဇ္ဇသံဃဝေယဝိဇ္ဇဘယ်နှမျိုးလဲကျန်တဲ့ဝေယဝိဇ္ဇတွေလည်းအများကြီးပေါ့တက်နိုင်သမျှလုပ်ဖို့ဟုတ်တယ်မဟုတ်လားတာရေးနာရေးနဲ့ပတ်သက်တဲ့ဝေယဝိဇ္ဇတွေမရှိဘူးလားတက်နိုင်သမျှလုပ်ပြီးတဲ့ပုဂ္ဂိုလ်ကကုသိုလ်ရတယ်ခန္ဓာတော့ပင်ပန်းတယ်ဒါပေမဲ့ဘဝအာမခံချက်ရှိတယ်ဟုတ်တယ်မဟုတ်လားခန္ဓာကိုယ်တော့အသုံးပြုရတဲ့အတွက်ကြောင့်ပင်ပန်းတယ်ချို့လုပ်ငန်းလုပ်နေတဲ့ပုဂ္ဂိုလ်တွေပြောမင်းကွာကြည့်ရတာပင်ပန်းတယ်မင်းအနားလေးပါလေးယူအောင်ပင်ပန်းတာလို့အမြင်မှာတော့ပင်ပန်းတယ်ဒါပေမဲ့ဘဝအနှစ်သာရသူ့မှာပြည့်တယ်အချိန်မရွေးသေရဲအချိန်မရွေးသူ့မှာရင်ဆိုင်ရတဲ့တတိရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့ဒုသူတော်စင်များနေတဲ့ခိုက်တံလူရည်လို့ဖြစ်လာတဲ့ခိုက်တံကိုယ့်ဘဝကိုယ်ခန္ဓာကြီးကိုတန်မိုးရှိရှိသုံးချဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ကုသိုလ်တွေဖြစ်အောင်လုပ်ပါခုဒီမှာကြည့်လိုက်ရင်ဘယ်နှမျိုးရသွားဒါနာသီလဘာဝနာအပ္ပစာယနာဝေယဝိဇ္ဇပြီးသွားရင်ပတ္တိဒါနာပါတယ်လေပတ္တိဒါနဆိုတာပတ္တိကကိုယ်စီကိုရောက်လာတဲ့ကုသိုလ်ကိုဒါနအလှပြန်လုပ်ပြတာဟုတ်လားအဲ့ဒါဘာလုပ်တာလဲပြောရင်အမျှတန်းပေးဝေခြင်းဘာလုပ်ခြင်းလဲမြတ်တန်းပေးဝေတယ်ဆိုတာကိုယ်ရှိမှပြန်ဝေလို့ရမှာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဖယားဝေတက်တယ်ကိုယ်မှကုသိုလ်ရသွားတယ်အဲ့ဒါကိုပြန်ပြီးအမျှတန်းပေးဝေတာပါဠိလိုပြောရင်ပါတယ်လေပတ္တိဒါနပြောကြည့်ပါဦးပါတယ်လေပတ္တိဒါနအဲ့ဒါကြောင့်ဘာကုသိုလ်ပဲလုပ်လို့ဆုံးလေးလောင်းပြီးရင်လေကိုယ့်ရဲ့ဆွေတွေမျိုးတွေကစအားလုံးသောတတ္တဝါတွေကိုကအချင်းကျုပ်လေးအမြတ်တမ်းပေးဝေလိုက်လို့မရဘူးလားဘာကုသိုလ်ပဲလှုပ်ပေါ့ရေလှူတာပဲဖြစ်ဖြစ်ပန်းလှူတာပဲဖြစ်ဖြစ်တခုခုဘာကိုပဲလှူလို့မရဘူးလားဘယ်နှမျိုးရသွား
ကဲပြောကြည့်ပါဦးဗါတယ်လေအပစာယနာဝေယဝိစာပတ္တိဌာနပြီးရင်ပတ္တာနုမောဒနာတဲ့ဗါတယ်လေပတ္တာနုမောဒနာဆိုတာသူတစ်ပါးကကိုယ့်ကိုအမြတ်တမ်းပြီးဝေလာတာကိုကဘာလို့တာသာဓုခေါ်တာသာဓုခေါ်ခြင်းပေါ့ဘာလို့ခြင်းလဲအဲ့ဒါကြောင့်သာဓုခေါ်ရင်လည်းပဲတို့သူတော်စင်များကုသိုလ်ရသလားမရဘူးလားကုသိုလ်ရတယ်ဘာကြောင့်လဲပြောရင်သာဓုခေါ်တာဒီသူ့လုပ်ရက်ကိုကထောက်ခံတဲ့သဘောဟုတ်တယ်မို့လားမင်းတို့လုပ်တာကောင်းလိုက်တာသာဓုဆိုတာကကောင်းတယ်ပြောတာဟုတ်တယ်မို့လားကြတော့ကဲမင်းတို့လုပ်တာကောင်းတယ်တို့လည်းဒီနေ့ဒါမျိုးလုပ်မယ်ဆိုတဲ့စိတ်ဓာတ်တွေပါမရှိဘူးလားရှိပါရဲ့ဗျာဒါကြောင့်သာဓုခေါ်ခြင်းတဲ့ကဲဘယ်နှမျိုးရသွား9မျိုးနောက်တစ်ခုကဓမ္မတဝနာတဲ့ဗါတယ်လေဓမ္မတဝနာဓမ္မကတရားတဝနာကကြားနာခြင်းအဲကြောင့်မို့တရားနာခြင်းတဲ့ဘာလုပ်ခြင်းလဲတရားနာခြင်းတဲ့တို့သူတော်စင်များသူရောကိုရောတရားနာခွင့်နေရှိသလားမရှိဘူးလားဒါပေမဲ့ဘဝကံကြမ္မာမကောင်းခဲ့ကြတဲ့ပုဂ္ဂိုလ်များတရားမနာနိုင်ဘူးဟုတ်လားနာနိုင်ရဲ့လားတရားမနာနိုင်ဘူးဒီမှာတရားနာတယ်ဆိုတာပိုက်ဆံပေးရတာဟုတ်ရဲ့လားပိုက်ဆံပေးရတာမဟုတ်ဘူးအလကားပေးပြီမဲ့တို့သူတော်စင်များမယူနိုင်သူတွေအများကြီးဟုတ်တယ်မို့လားဘာကွာခဲ့တာလဲပြောရင်ဘဝကတို့ဖြည့်စည်းခဲ့တဲ့ perfection တွေကွာလာခဲ့တယ်ပါရမီအားနည်းရင်ကုသိုလ်ကိုကုသိုလ်များမသိဘူးဟုတ်လားဒါမျိုးလုံနေခြင်းသည်တို့ဘဝတွေအတွက်လုံနေတာပဲတရားနာခြင်းသည်ကိုယ့်ဘဝအတွက်လုံနေတာပဲလို့ခံယူချက်မရှိဘူးကျို့ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်တို့သူတော်စင်များဘယ်ဆရာတော်တွေဟောတက်နိုင်တယ်မြတ်တရားနာဖို့လိုတယ်ဆရာတော်တွေဟောတဲ့တရားဝဲမရှိရင်ခုစီရီပြဘူးစီရီဒီပရီထွက်တာတွေမရှိဘူးလားတက်နိုင်တယ်မြတ်အိမ်မှာတနေ့ပေါ့မနှက်ခင်းနဲ့မပြတ်ရဲ့မနှက်ခင်းမှာဟုတ်လားတဝက်လောက်ညအိတ်ခန့်နီးမှာတစ်ချိန်လောက်တရားနာတနေ့မှာဟုတ်လားစီရီပြတပြားလောက်တရားတပုတ်လောက်တော့နာသိနေဟုတ်တယ်မဟုတ်လားဘာလို့လဲပြောရင်တရားဆိုတာကရေရှည်နာပြီးတော့သိသွားရင်ဒါလေးကဘယ်လိုလေးဖြစ်ပါလဲလို့သိကျင်တဲ့စိတ်လေးပေါ်လာပါလိမ့်မယ်အဲ့ဒီကပေါ်ပြီးသွားရင်လည်းနောက်ထပ်တရားတွေကိုဆက်ပြီးတော့သိကျင်စိတ်ပေါ်လာပါလိမ့်မယ်ဟုတ်တယ်မဟုတ်လားနောက်တရားတွေအဲ့ဒါမျိုးရွတ်လိုက်ဖက်လိုက်နဲ့ကိုနေရတာစိတ်ချမ်းသာဖို့မကောင်းဘူးလားဦးဇင်းတို့လည်းမနှက်ခင်းလင်းလာရဲ့နော်တရားနဲ့တွေ့အောင်လုပ်ရတယ်ဦးဇင်းတို့ကတော့ပါဠိစာပေလေ့လာထားကြတဲ့ပုဂ္ဂိုလ်များဆိုတော့ဘုရားရဲ့ပါဠိတော်များကိုဧဝံမေတုတံဧကံတမယံဘဂဝါတာဝိထိယဝိဟရတိဇေတဝနေအနာထပိဏိကတာအာရမေလို့တွေ့လိုက်ရင်ဒီနေ့ဖတ်လိုက်တဲ့ဇလန်းဟာဘုရားတာဝိထိသတင်းသုံးလုံးကဟောတဲ့တရားပဲကိုယ့်ကိုခံစားလို့မရဘူးလားမရပါဘူးဗျာအဲ့ဒါနေလုပ်ပြီးတော့ဘုရားရဲ့တရားအနှစ်သာရတွေကိုအောက်ကဖတ်ရင်နဲ့ဒီတရားဟာလောဘငြိမ်းချောင်းပဲဒီတရားဟာဒေါသငြိမ်းချောင်းပဲတို့လည်းပဲဟောနေတဲ့ပုဂ္ဂိုလ်ကိုယ်တိုင်သိပြီးတော့ဒေါသတွေကြီးနေလို့မဖြစ်ဘူးနှမို့စဉ်တရားတခြားလူတခြားဖြစ်နေလိမ့်မယ်ပြန်ပြီးတော့ဆင်ញင်မိဖို့ဆိုတာကိုယ်တိုင်လည်းပဲတရားနာဖို့လိုတယ်ဟုတ်တယ်မဟုတ်လားဦးဇင်းတို့ဘုန်းကြီးကိုယ်တိုင်ကသူများဟောတဲ့တရားနာရတယ်ခုဦးဇင်းတို့လေးစားရတဲ့ဆရာတော်ကြီးတွေမရှိဘူးလားရှိကဆရာတော်ကြီးတွေသူအဖြစ်ဟုတ်လားခုဆရာတော်အသက်ကြီးဖြစ်တဲ့ဆရာတော်ဒေါက်တာနန္ဒမာလာဘိဝန္တာတို့ရဲ့တရားတွေတို့သူတော်စင်များနာကြည့်ဟုတ်လားနော်တရားတွေမှာနာကြည့်ခွန်နိုင်မှာတန်မိုးတွေနဲ့နောက်ဆရာတော်ဒေါက်တာညာနေတရာတို့မရှိဘူးလားဆရာတော်ကြီးတွေဟောတဲ့တရားတွေခုနောက်ဟောတဲ့တရားတွေတွားပြီးတော့ကြည့်လိုက်သိပြီးတော့အပြောရှင်းဟုတ်လားနော်ယူဆချက်တွေကခိုင်မာတယ်ဟုတ်လားနော်အဲ့ဒီဟာမျိုးတွေကိုယ်တိုင်လည်းတရားတစ်နေ့တပုတ်လောက်တော့နာပေးဖို့လိုတယ်တရားမနာပဲနဲ့တရားဟောဘုန်းကြီးမဖြစ်ဘူးနော်တရားမနာပဲနဲ့တရားဟောဘုန်းကြီးမဖြစ်ဘူးဟုတ်လားနော်ဦးဇင်းတို့ခုဒီလိုလေးဖြစ်လာတာကနော်ကိုမှုပြောတာမဟုတ်ဦးဇင်းတို့ကိုရင်ဘဝတုန်းကတရားနာတာလေးဝါဒနာပါတယ်ဟုတ်လားဦးဇင်းတို့ခုငကိုယ်တုန်းကကိုရင်ဘဝတုန်းကမင်းကွန်းဆရာတော်ကြီးရဲ့တရားပွဲတွေပေါ့ဘယ်ဆရာတော်လဲမင်းကွန်းဆရာတော်ကြီးရဲ့တရားပွဲတွေ
နောက်ဆရာတော်အရှင်ညာနေတရတို့ရဲ့တရားပွဲတွေဦးဇင်းတို့သိမပြတ်ဘူးမန္တလေးပေါ်မှာဆရာတော်ကဇက်တိုက်ဘယ်မှာပါဟောပြီးရင်အဆက်ဘယ်မှာဟောဘယ်မှာဟောနဲ့လို့တော့လိုက်ပြီးတော့တရားတွေနာနော်ငကိုကအဲ့ဒါမျိုးနာထားတာဆိုတော့ဆရာတော်ကြီးတွေထိုင်သွားတဲ့ပလင်ကိုထိုင်ရလိမ့်မယ်လို့မထင်ဘူးဟုတ်လားနော်ကိုရင်ဘဝတော့ကအဲ့ဒါမျိုးလိုက်ပြီးတော့နာကြကိုတရားပွဲတွေမှာသွားပြီးတော့ကြည့်ရှေ့ကဆရာတော်ကြီးတွေဟောကိုသွားပြီးတော့အဲ့ဒီပလင်ပေါ်မှာထိုင်ရတာတော့ခက်လန့်လန့်ဟုတ်လားနော်အဲ့ဒါမျိုးတပားနဲ့တပားရှေ့ကဆရာတော်ကြီးတွေရဲ့အည်သွေးအားဒီအများကြီးရှိသလားမရှိဘူးလားအဲ့ဒါကြောင့်ဦးဇင်းတို့ကိုယ်တိုင်လည်းပဲတရားနာသူဖြစ်တဲ့နဲ့တို့သူတော်စင်တို့ကိုယ်တိုင်လည်းတရားနာသူတွေဖြစ်တဲ့တရားမနာရင်ဘုဒ္ဓတာမရှိဘူးဘာမရှိဘူးလဲအေးဘုဒ္ဓတာဆိုတာလေးကိုပဲပြန်ပြီးတော့ကြည့်ဘုဒ္ဓတာဆိုတာကဩအကောင်းကဒီလိုပါလားအဆိုးကဒီလိုဒါကဖယားပြောတဲ့အကောင်းဆိုတာဒီလိုဖယားပြောတဲ့မကောင်းမှုဆိုတာဒီလိုမကောင်းတာလို့ဒီလိုဖြစ်သွားကြတဲ့ဇလန်းကဒါတွေပါလားလို့သိသွားရင်တို့ကြတော့ဒါမျိုးမဖြစ်အောင်ထိမ့်မယ်စိတ်တရသလားမရဘူးအဲ့ဒါကြောင့်တရားနာကြားခြင်းဒီရေးကြည့်သလားမကြည့်ဘူးလားတို့သူတော်စင်များတရားပွဲလာလို့တပြားမှလှမလူကိစ္စမရှိဘူးတရားနာဖို့လိုတယ်ဘာလို့လဲပြောရင်လူသားတွေမငြိမ်းချမ်းရင်ဘုန်းကြီးတွေလည်းမငြိမ်းချမ်းဘူးဟုတ်တယ်မလားအေးလူသားရဲ့စိတ်ဓာတ်ကသိပ်ပြီးတော့အောက်တန်းကျတဲ့လုပ်ရက်တွေလုပ်နေရင်ဘယ်ဘာသာဝင်တွေလဲပြောလိုက်ဟာဒါဘယ်ဘာသာဝင်တွေဖြစ်ပါတယ်အဲ့ဒါဒီဗုဒ္ဓဘာသာလို့ပြောလိုက်ရင်လူတွေတောင်းကျမ်းနေရင်ဘုန်းကြီးတွေအသုံးမကျဘူးလို့ထွက်လာမှာပေါ့ဟုတ်တယ်မလားအေးခုဘုန်းကြီးပေါင်းများစွာခု9သိန်းကျော်ရှိတာမရှိဘူးလားအများကြီးဆိုဘုန်းကြီးတွေအလုံးမလုတ်လို့မြန်လူတွေကျမ်းတာလားလို့ဘေးဘာသာဝင်ကရောအလုံးငါပါလက်ညှိုးထုတ်လာစရာရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်တို့သူတော်စင်များတရားများများနာဖို့မလိုဘူးလားကဲဘယ်နှမျိုးရသွားကဲပြောကြည့်ပါဦးဘာတွေလဲပတ္တနုမောဒနာဓမ္မသဝနာပြီးရင်ဓမ္မဒေသနာပါတယ်လေအေးဓမ္မကတရားဒေသနာကဟောပြောခြင်းအဲ့ဒါကြောင့်မို့ဓမ္မဒေသနာတရားဟောပြောခြင်းပါတယ်လေအေးတရားဟောပြောခြင်းဆိုတို့သူတော်စင်တို့လည်းတရားဟောဖို့လိုတယ်ဟုတ်တယ်မို့လားအေးတရားဟောဆိုတာဘေးမှာဒီလိုပလင်နဲ့တက်ပြီးတော့ဟောနေတာမဟုတ်ပြင်မဲ့တို့သူတော်စင်တို့တရားမဟောရင်တို့သူတော်စင်တို့ရဲ့ပရိသတ်ကလူချမ်းလေးတွေဖြစ်လာလိမ့်မယ်ဟုတ်တယ်မို့လားတို့သူတော်စင်တို့မှာအိမ်မှာပရိသတ်ရှိသလားမရှိဘူးလားဦးဇင်းတို့တရားဟောတဲ့ဘုန်းကြီးကမှပရိသတ်ရှားနေရသေးတယ်ဟုတ်တယ်မို့လားတို့သူတော်စင်တို့ကရှားစရာလိုရဲ့လားအိမ်မှာကိုယ်ပရိသတ်နဲ့ကိုရှိပြီးသားကိုမွေးထားတဲ့သားသမီးတွေမရှိဘူးလားများတရားဟောပေးဖို့လိုတယ်ဟုတ်လားအဲ့ဒါမျိုးဟောပေးသောအဖြစ်ကိုသားသမီးလူလိမ္မာလေးဖြစ်ရင်မိဘလည်းဂုဏ်သိက္ခာရှိတယ်နေတဲ့ရက်ွက်လည်းအကျိုးရှိတယ်ဟုတ်တယ်မလားဖြစ်တဲ့နိုင်ငံမှာလည်းနိုင်ငံအတွက်အကျိုးမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့တရားဟောကြားခြင်းတဲ့ဗါတယ်လေကဲပေါင်းရင်ဘယ်နှမျိုးရကဲနောက်ဆုံးတစ်မျိုးကဒိဋ္ဌိစုကမ္မဗါတယ်လေအမြင်အယူဖြောင့်မှတ်ခြင်းဗါတယ်လေအေးအမြင်ယူဖြောင့်မှတ်တယ်ဆိုတာတို့သူတော်စင်များခြေခံကတော့ကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်ငါမကောင်းတာလုပ်ပြီးတိရစ္ဆာန်တကောင်ကိုတတ်ပြီးတော့ဖြေဖြောက်လို့မရဘူးလို့အခြေခံအားဖြင့်နားလည်ထားဖို့လိုသလားမလိုဘူးလားအေးဒီနေ့ခေတ်ဒီနေ့ခါသွားပြီးတော့ကြည့်ရင်လှုပ်တာကကိုကမကောင်းမှုတွေလှုပ်တယ်ပြီးသွားရင်တိရစ္ဆာန်တွေကိုတက်ဖြတ်ပြီးတော့ပူဇော်တာတွေရှိသလားမရှိဘူးလားဒါကဒီခေတ်ရော့လာလို့ငါကအိန္ဒိယနိုင်ငံမှာတိရစ္ဆာန်ကိုလူတွေပါပူဇော်တာငွေကြေးချမ်းသာကြတဲ့ပုဂ္ဂိုလ်တွေကကြေးကျွန်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေကိုဝယ်ပြီးတော့ရစ်နဲ့ပူဇော်ကြတယ်အောက်ကမိဘုံကြီးလှုပ်ထားပြီးသွားရင်အဲ့ဒီလူကိုတွန်းချပလိုက်နော်အဲ့ဒါမျိုးလုပ်ပြီးတော့ကိုယ်ကံကောင်းအောင်ဆိုလူဖြစ်တဲ့ပုဂ္ဂိုလ်ကလူသားကိုပြန်ပြီးတော့ပူဇော်ကြတာဟုတ်တယ်မဟုတ်လားခုအဲ့ဒီစနစ်တွေတဖြည်းဖြည်းနဲ့ရှိသေးလားအဲ့ဒါလူသားရဲ့အသိဉာဏ်ကမြင့်လာလို့အခုတိရစ္ဆာန်တွေကိုတော့ပူဇော်တာရှိသလားမရှိဘူးလားတိရစ္ဆာန်ကိုပူဇော်တာဒါလည်းလူသားရဲ့အသိဉာဏ်နေသေးလို့ဒီတဲ့ပို့ပြီးတော့အသိဉာဏ်တွေပွင့်လင်းသွားရင်
လောက်တာကကိုခံရတာကတိရစ္ဆာန်တခြားစီပဲလို့နားလည်သွားရင်တိရစ္ဆာန်များကိုကြားခံအနေနဲ့အသုံးပြုမှာမဟုတ်တော့ပါဘူးဒါကလူသားရဲ့အစဉ်တန်နှိမ့်သေးလို့ဗာနှိမ့်သေးလို့လူသားရဲ့အသိဉာဏ်အားနှိမ့်သေးလို့စဉ်းစားဉာဏ်ပို့ပြီးတော့မြင့်လာလေလေငါလုတ်တဲ့တာဝန်ငါဖြည့်ရှင်းရမယ်ဆိုတာကောင်းကောင်းသဘောပေါက်သွားလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ကံကံရဲ့အကျိုးကိုယုံကြည်မှုမှန်မှန်ကန်ကန်ရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကိုကုသိုလ်10ပါးဘာ10ပါးဒါနာသီလဘာဝနာအပစာယနာဝေယဝိစ္စပတ္တိဒါနာပတ္တနုမောဒနာဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဒါကတော့ပါဠိလေးတွေတို့သူတော်စင်များအတော်သင့်ဟုတ်လားထိတွေ့မှုရအောင်ပြောပြတာတို့ကမြန်မာလူမျိုးတွေဖြစ်တော့မြန်မာလူခေါင်းရှင်းနေဖို့လိုတယ်ဟုတ်တယ်မဟုတ်လားအဲကြတော့မြန်မာလူဆိုရင်ဘေးကန်းစွန့်ကြဲခြင်းသီလစောင့်ထိန်ခြင်းတရားအားထုတ်ခြင်းကြီးသူတို့ကိုယိုသေးလေးစားခြင်းဝေယဝိစ္စလှုပ်ခြင်းကုသိုလ်လုပ်ပြီးရင်အမြတ်တမ်းပေးဝေခြင်းသူတစ်ပါးကအမြတ်တမ်းပေးဝေရင်ကိုကသာဓုခေါ်ခြင်းတရားနာကြားခြင်းတရားဟောကြားခြင်းအမြင်အယူဖြောင့်မတ်ခြင်းတဲ့ဘယ်နှပါအဲ့ဒီ10ပါးကဒုသူတော်စင်များစုံအောင်လုပ်နိုင်အပေဆိုတာဒုသူတော်စင်တို့သွားဖို့ရအကြောင်းရှိသေးလားမရှိဘူးဒီ10ပါးကိုတို့သိသွားတော့ဘယ်နှမျိုးငါလုပ်ပြီးပြီလေလို့ကိုပြန်မေးပေါ့ဟုတ်တယ်မဟုတ်လားပြန်မေးပြီးတော့မလုပ်ရသေးတဲ့အလုပ်လေးတွေကိုကြိုးစားလုပ်ဖို့လိုသလားမလိုဘူးလားမလုပ်ရသေးတာလေးတွေကိုကြိုးစားပြီးတော့ဒုသူတော်စင်များလုပ်ဖို့လိုတယ်ဟုတ်လားလူတိုင်းလိုက်ပြီးတော့ကြည့်ရင်အကုန်ပြည့်စုံသူကတော့ရှားကောင်းရှားလိမ့်မယ်ချို့ကလည်းအကုန်ပြည့်နေသူတွေရှိသလားမရှိဘူးလားအထူးအဖြင့်ဘာဝနာလုပ်ငန်းကြံနေတတ်တယ်ဘာလုပ်ငန်းလဲတရားရှုမှတ်တာလေးတွေဒီနေ့9မိနစ်ပဲရရ10မိနစ်ပဲရရအထုံလေးတွေပါရမီလေးတွေဝါဒနာလေးတွေလေ့ကျင့်လေးတွေပါသွားအောင်လုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါဘာလုပ်ငန်းတွေလဲပြောရင်ဒါကုသိုလ်လုပ်ငန်း10မျိုးတဲ့ဘာ10မျိုးလဲအဲ့ဒီကုသိုလ်တွေကိုလုပ်ရင်ဒုသူတော်စင်များဘဝတန်တရာမှာလည်းပဲအဆင့်တန်းမြင့်နေရလိမ့်မယ်ကြွယ်ဝမယ်ချမ်းသာမယ်စည်းစိမ်အပြည့်နဲ့နေရလိမ့်မယ်စိတ်ဓာတ်ကလည်းအဆင့်မြင့်လိမ့်မယ်ဟုတ်တယ်မဟုတ်လားသူတစ်ပါးတွေကံမကောင်းတဲ့ကုသိုလ်လှုပ်ထားသူဒီဘာလုပ်မလဲကံကောင်းပါလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ကံကောင်းရင်တို့သူတော်စင်များကုသိုလ်များများလုပ်ဘာများများလုပ်อ่ะကံမကောင်းရင်ကံဆိုးခြင်းရင်တော့ဘာတွေလုပ်အကုသိုလ်တွေလုပ်အကုသိုလ်တွေလုပ်နေရင်တခါလုပ်မိရင်ပုဂ္ဂိုလ်ပြန်စဉ်းစားငါကံဆိုးအောင်တစ်ချက်တော့လုပ်မိပြန်ပြီငါဘဝနှိမ့်ကြအောင်တော့ငါလုပ်မိပြန်ပြီအစင်မပြေတဲ့ကြားထဲမှာငါကမကောင်းမှုထက်လုပ်မိပြန်ပြီလို့ပုဂ္ဂိုလ်ကိုနားလည်ဖို့လိုသလားမလိုလားအဲ့ဒါကြောင့်အကုသိုလ်ဆိုတာဟာမကောင်းတဲ့လုပ်ငန်းပဲဘာလုပ်ငန်းလဲမကောင်းတဲ့လုပ်ငန်းတွေကိုချို့လုပ်မိတာတွေမရှိဘူးလားမကောင်းတဲ့လုပ်ငန်းတွေလုပ်မိတယ်အဲ့ဒီလုပ်ငန်းတွေကိုအကုသိုလ်လုပ်ငန်းဘာလုပ်ငန်းလဲအဲ့ဒါအကုသိုလ်ကိုသတ်မှတ်တဲ့နေရာမှာဖယားသတ်မှတ်ထားတာကိုတို့သူတော်စင်များမှတ်ထားဖို့လိုတယ်ပေါ့ဟုတ်တယ်မဟုတ်လားဖယားရှင်ကိုတော်မြတ်ကအကုသိုလ်တရားကိုလက္ခဏာ3ပါးနဲ့ညီရင်အကုသိုလ်ဖြစ်ပါတယ်တဲ့ဘာနဲ့ညီရင်လဲလက္ခဏာ3ပါးနဲ့ညီရင်အကုသိုလ်တဲ့တို့သူတော်စင်များကုသိုလ်ကိုသိပြီးသားဆိုတော့ဆန့်ကျင်ဘက်ပြန်လိုက်ပေါ့ဟုတ်တယ်မဟုတ်လားအဲ့ကဲကြတော့နံပါတ်1ဘာဖြစ်မလဲအပြစ်ရှိခြင်းပေါ့ဘာရှိခြင်းကာယကံနဲ့လှုပ်တာဖြစ်ဖြစ်ဝစီကံနဲ့ပြောတာဖြစ်ဖြစ်မနောကံနဲ့တွေးတာကြံတာပဲဖြစ်ဖြစ်အပြစ်ရှိတယ်အပြစ်ရှိတယ်ဆိုတာထိခိုက်တာကိုပြောတာဘာကိုပြောတာလဲကိုထိခိုက်သူတစ်ပါးထိခိုက်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်နံပါတ်1အပြစ်ရှိခြင်းနောက်နံပါတ်2ဘယ်လိုဖြစ်မလဲပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းမင်းမို့လှုပ်ရက်တယ်မင်းဒါမျိုးလှုပ်လိုက်တာတစ်ဖက်သားမှာဘလောက်နင်းတာဘလောက်ဘဝပြတ်သွားတယ်လဲမင်းဆင်ញင်ဖို့ကောင်းတယ်စဉ်းစားဖို့ကောင်းတယ်
ပညာရှိသူတော်ကောင်းတွေကဘာဖြစ်ကြလဲကဲ့ရဲ့တဲ့အဲ့ဒါကြောင့်ပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းတဲ့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကဘာကျိုးပေါ်ထွက်မကောင်းကျိုးပေါ်ထွက်လာခြင်းတဲ့ဘာပေါ်ထွက်လာခြင်းမကောင်းကျိုးပေါ်ထွက်လာတယ်ဆိုတော့သွားပြီးတော့လှုပ်လိုက်လို့ရှင်ရင်တို့သူတော်စင်များငွေရင်လဲကုန်သွားတယ်ကျမ်းမာရေးရင်လဲထိကြိုက်သွားတယ်အချုပ်ထောင်ရင်လဲကျသွားတယ်ဒီလိုငန်းမျိုးတွေမရှိဘူးလားအေးသူတော်ဘာရင်လဲတခုခုသွေးထွက်တန်ယိုရင်လဲဖြစ်သွားတယ်ဓမ္မမို့ရင်လဲပဲလက်တွေခြေတွေပြက်သွားတာရင်လဲဖြစ်သွားလိမ့်မယ်ဓမ္မမို့ရင်အသက်သေးသွားတာရင်လဲဖြစ်သွားလိမ့်မယ်တဲ့အဲ့ဒီလုပ်ငန်းမျိုးတွေကိုဘာလုပ်ငန်းလို့ခေါ်လဲအကုသိုလ်လုပ်ငန်းဘာလုပ်ငန်းတွေလဲအဲ့ဒါကြောင့်အကုသိုလ်ဆိုတဲ့အရာကိုလက္ခဏာဘယ်နှပါးတယ်လဲ၃ပါးဘာတွေလဲပြောရင်အပြစ်ရှိခြင်းပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းမကောင်းကျိုးပေါ်ထွက်လာခြင်းတဲ့ဘယ်နှမျိုးအဲ့ဒါကြောင့်ဒုသူတော်စင်များအကုသိုလ်ဆိုတာသေသေးချာချာမှတ်ထားနဘေးသွားပြီးတော့မေးเสียလို့ရလားဒီ၃မျိုးနဲ့ညီနေကိုလှုပ်ရဲ့ကိုအတိဆုံးပဲဟုတ်တယ်မဟုတ်လားအေးကိုလှုပ်ရဲ့ကိုအတိဆုံးငါကုသိုလ်လှုပ်လိုက်တာလားအကုသိုလ်လှုပ်လိုက်တာလားဆိုတာကိုပြန်မေးကြည့်ပေါ့ဟုတ်တယ်မဟုတ်လားအေးအဲ့လိုဆိုတော့အကုသိုလ်ဖြစ်တယ်ဆိုတဲ့နာမှာအကုသိုလ်ဖြစ်ကြောင်းဘယ်နှပါးတယ်လဲ၅ပါးရှိတယ်တဲ့အကုသိုလ်ဖြစ်ကြောင်းဘယ်နှပါးအဲ့ဒါကြောင့်အကုသိုလ်ဆိုတဲ့တရားဒီချမ်းသာသူလှုပ်လေအကုသိုလ်ပဲဟုတ်တယ်မဟုတ်လားဆင်းရဲသူကလှုပ်မိလေအကုသိုလ်ပဲခွဲထားတာရှိလားမရှိဘူးဆင်းရဲသားကလှုပ်လေအကုသိုလ်ပဲချမ်းသာတဲ့သူကလှုပ်လေအကုသိုလ်ပဲလူသားကလှုပ်လေအကုသိုလ်ပဲဘုန်းကြီးရန်ကလှုပ်လေအကုသိုလ်ပဲတိတ္တံဘဇုတော့ဘလို့လို့သတ်မှတ်ထားတာမရှိဘူးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်အကုသိုလ်ဖြစ်ရတယ်ဆိုတာဟာဖြစ်ကြောင်း၅ပါးရှိပါတယ်တဲ့ဖြစ်ကြောင်းဘယ်နှပါးအဲ့ဒါဘာတွေလဲလို့ပြောရင်ခုနတရားရဲ့ဆန့်ကျင်ဘက်ပေါ့ဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့နံပါတ်1ဘာဖြစ်လောဘပြောကြည့်ပါဘာလဲလောဘတို့သူတော်စင်များလောဘတခါတလေဖြစ်သလားမဖြစ်ဘူးလားအေးတခါတလေကိုမကဘူးလောဘကတော်တော်များများတော်တော်တိုက်စားခံရတာမရှိဘူးလားမရသူကလည်းရကျင်တာပဲရပြီးသူကလည်းရကျင်တာပဲပြည့်နေတဲ့သူကလည်းပိုပြည့်ကျင်တာပဲဟုတ်လားသေတာသွားတယ်လောဘမပြည့်လိုက်နော်သေတာသွားတယ်ပြည့်လိုက်ရလားသေတာသွားတယ်လောဘကမပြည့်ဘူးဒီတိုင်းနဲ့အဲ့ဒါကြောင့်ဒုသူတော်စင်များလောဘစာသိမကြွေးနဲ့ဟုတ်တယ်မဟုတ်လားလောဘကိုအစာကျွေးရင်အဲ့ဒီလောဘကတဖြည်းဖြည်းနဲ့ပူပူဝလာတာမရှိဘူးလားလောဘကပူပူပဲကြီးလာတာပဲရှိတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်လောဘစာတွေသိမလုံနဲ့တက်နိုင်တယ်မြတ်သူရောကိုရောလောဘလျှော့ဖို့မလိုဘူးလားရတဲ့နဲ့လောက်တော့ရရမှာပေါ့ခုဘဝအတွက်ရှင်သန်နိုင်မှုရအတွက်ရရမယ်ချို့ကများရအောင်ရှားတယ်များဖြုံးပြတယ်သယံဇာတတွေကုန်တယ်ရှိသလားမရှိဘူးလားအေးအဲ့ဒါမျိုးထဲမှာကိုမပါစေနဲ့ဟုတ်တယ်မဟုတ်လားအေးအရာရသည်အလကားရတဲ့အရာမရှိဘူးဟုတ်တယ်မဟုတ်လားအေးကိုကသုံးဖြုံးပြလိုက်ရင်အကုန်ကုန်သွားတာမရှိဘူးလားအဲ့ဒီကုန်သွားလို့ရှိရင်အားလုံးဟာလောကသားဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်ဒုသူတော်စင်များငွေသုံးရင်စီးနဲ့ကန်းနဲ့ကြာနာနာသုံးဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်ကိုကများသုံးတဲ့လူကများရှာတယ်များရပြီများဖြုံးတယ်ဆိုတော့ဟိုဘက်ကမြန်ကုန်မှာပေါ့သယံဇာတတွေဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်နံပါတ်1လောဘနံပါတ်1ပါလေလောဘနောက်နံပါတ်2ကဒေါသအဲ့ဒါအကုသိုလ်ဖြစ်ခြင်းအကြောင်းထဲမှာဒေါသကြီးသူကအကုသိုလ်ဖြစ်ဖို့တော်တော်နီးစပ်တယ်ဟုတ်တယ်မဟုတ်လားအေးနည်းနည်းလေးမှသိမခံဟုတ်လားနော်ငါလာပြီးတော့မထိလိုက်နဲ့တို့ကဘယ်လိုပွင့်ထွက်သွားမယ်ဘလို့ဖြစ်သွားမယ်ဒါမျိုးပြောတာတွေမရှိဘူးလားအေးတချို့ကလည်းကြိမ်မောင်းထားတယ်မင်းမိုးကောင်းတော့ရွာထားငါလည်းကြာမိုးချိုးပါကိုပြစ်ချမယ်ဟုတ်လားဒါမျိုးတွေရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်မို့ဒေါသဆိုတဲ့တရားသည်သူ့တဏ္ဍာဖြစ်လေမငြိမ်းချမ်းကိုယ်တဏ္ဍာဖြစ်လေမငြိမ်းချမ်းဘူးဒေါသကမျက်နှာလိုက်ရလားမလိုက်ဘူးဒေါသဆိုတဲ့တရားဝင်ရင်ဘယ်ပုဂ္ဂိုလ်တဏ္ဍာဝင်ရှုတိုင်းဖြစ်တာပဲဟုတ်တယ်မို့လား
လူတဏ္ဍဝင်လဲရှုရှုတိုင်းတိုင်းခွေးတဏ္ဍဝင်လဲရှုရှုတိုင်းတိုင်းဖြစ်သလားမဖြစ်ဘူးလားအဲ့ဒါကြောင့်ပရမတ္ထတရားလို့ပြောကြတာဘာတရားပရမတ္ထတရားဆိုတာမဖောက်ပြန်တဲ့တရားဘာတရားမဖောက်ပြန်တဲ့တရားဆိုတာဘယ်ပုဂ္ဂိုလ်ရဲ့တဏ္ဍဝင်လိုက်လောဘဆိုရင်အကုန်လိုချင်တာနော်လူတဏ္ဍဝင်လဲလောဘဆိုရင်လိုချင်တာပဲခွေးတဏ္ဍဝင်ရင်လဲလောဘဆိုရင်လိုချင်သွားတာပဲဟုတ်တယ်မို့လားဒေါသကလည်းဒီတိုင်းဟုတ်တယ်မို့လားအဲ့ဒါကြောင့်ကဲဘယ်နှပါးရသွားလောဘဒေါသမောဟအမောဟရဲ့စัญจမကမောဟဆိုတာတို့သူတော်စင်များတွေးဝေးတာဘာကိုမှရှင်းရှင်းလင်းလင်းမသိတာ delusion ဖြစ်တာနော် delusion ဖြစ်လာရင်တို့သူတော်စင်များလောကမှာရှင်းရှင်းလင်းလင်းဘာကိုမှရှင်းရှင်းလင်းလင်းမမြင်တော့ဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်မောဟအာကြီးရင်အရာဝတ္ထုတစ်ခုကိုအပေါ်ကနေပြီးတော့အုပ်ထားလွှမ်းထားတယ်လို့ပဲအမှန်တိုင်းမြင်ရရဲ့လားဒီပန်းခုဒီတိုင်းမမြင်ရဘူးလားအပေါ်ကတခဲလို့တခုခုအုပ်လိုက်မယ်ကဲပလတ်စတစ်ခတ်ထူအုပ်လိုက်ရင်ပန်းမြင်သေးလားအဲ့ဒါကြောင့်အရှိတိုင်းမမြင်တာဒီအပေါ်ကအုပ်ထားလို့လူရဲ့တဏ္ဍာမှာလည်းပဲမောဟကလွှမ်းမိုးနေအရာရာကိုအရှိတိုင်းမမြင်ဘူးဟုတ်တယ်မလားအဲ့ဒါကြောင့်မောဟဖြစ်လာရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီအကုသိုလ်ဖြစ်ဖို့ပဲဟုတ်တယ်မလားကဲဘယ်နှမျိုးရသွားလောဘဒေါသမောဟနောက်တစ်ခုကခိုးဘက်ကယောနိသောမနတိကာရဆိုတော့သူ့စန့်ကျင်ဘက်ဆိုတော့အယောနိသောမနတိကာရ improper understanding ပေါ့နော်မှန်မှန်ကန်ကန်နားမလဲတာပါတယ်လေမှန်မှန်ကန်ကန်နားမလဲတို့သူတော်စင်များအယောနိသောမနတိကာရရှိတဲ့ပုဂ္ဂိုလ်ဒီအကုသိုလ်ဖြစ်ဖို့အကြောင်းရှိသလားမရှိဘူးလားသူတော်ဘာကအကောင်းလုပ်လေအကောင်းမမြင်ဘူးဟုတ်လားအဲ့ဒါမျိုးနော်ရှုံသွားမဲ့သွားဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေလိုက်ပြီးတော့ကိုကအကောင်းမမြင်တတ်တဲ့ပုဂ္ဂိုလ်ဒီကိုမြင်တာကအဆိုးဆိုတော့လှုပ်လိုက်ရင်လည်းအဆိုးလှုပ်ရက်တွေဖြစ်လာတတ်တယ်ပြောလိုက်ရင်လည်းအဆိုးပြောတာတွေဖြစ်လာတာမရှိဘူးလားအဲ့ဒါကြောင့်တို့သူတော်စင်များအယောနိသောမနတိကာရတဲ့ကဲဘယ်နှမျိုးကဲပြောကြည့်ပါဦးပါတယ်လေအာယောနိသောမနတိကာရကဲဘယ်နှမျိုးအာယောနိသောမနတိကာရဆိုတာမြန်မာလိုတက်ရိုက်ပြန်ရင်တော့ပါတယ်လေနှလုံးသွင်းမမှန်ကန်ခြင်းပြောကြည့်ပါဦးပါတယ်လေကဲနောက်တစ်မျိုးကြတော့ဟိုကသမ္မာပဏိဟိတဆိုတော့ဒီကဘာဖြစ်သွားမိစ္ဆာပဏိဟိတဘာပဏိဟိတမိစ္ဆာပဏိဟိတဆိုတာစိတ်ဓာတ်မကောင်းခြင်းစိတ်ထားမကောင်းခြင်းပေါ့ပါတယ်လေစိတ်ထားမကောင်းခြင်းတို့သူတော်စင်များစိတ်ထားမကောင်းရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်ဖို့လဲအကုသိုလ်ဖြစ်ဖို့ပဲအဲ့ဒါကြောင့်မို့အကုသိုလ်ဖြစ်သွားတယ်ဆိုတာလေအချောင်ဖြစ်သွားတာတော့မဟုတ်ဘူးလောဘဒေါသမောဟအာယောနိသောမနတိကာရမိစ္ဆာပဏိဟိတဒီ၅မျိုးကြောင့်ဖြစ်နေတာဟုတ်တယ်မလားအဲ့ဒါကြောင့်မို့ကိုယ်တဏ္ဍသူတဏ္ဍဘာတွေဖြစ်နေသလဲဆိုတာဘယ်သူအသိဆုံးလဲကိုယ်တိုင်အသိဆုံးတို့သူတော်စင်များစိတ်ဓာတ်ဆိုတာဓမ္မရိုက်ကြည့်လို့မရဘူးအထရာဆောင်းလုပ်ကြည့်လို့ရရလားမရဘူးဓမ္မရိုက်ကြည့်တာထဲကမတ္တိရယ်ပိုင်းပဲရတယ်စိတ်ဓာတ်ကိုဓမ္မရိုက်လို့မရဘူးအဲ့ဒါကြောင့်မို့နဘေးသွားပြီးကျုပ်စိတ်ဓာတ်လောဘဖြစ်နေတာလားဒေါသဖြစ်နေတာလားလုပ်ကြည့်စမ်းပါလို့သူများသွားပြီးတော့မမေးနဲ့ဘယ်သူအသိဆုံးလဲလောဘတွေသိကြီးလို့နေလျှော့ဟုတ်တယ်မလားဒေါသတွေသိကြီးလို့ရင်လျှော့ဟုတ်တယ်မလားမသိမှုမောဟပညာကင်းမဲ့မှုတွေသိပြီးတော့များလွန်နေရင်လည်းပညာရှိအောင်ကြိုးစားဟုတ်တယ်မလားအဲ့ဒါကြောင့်မို့လောကမှာနေနေတဲ့ခိုက်တံကုသိုလ်ကလည်းဖြစ်တတ်တယ်အကုသိုလ်ကလည်းဖြစ်တတ်တယ်ရွေးချယ်မှုကဒုပေါ်မှာမူတည်တာဟုတ်တယ်မလားဒီကုသိုလ်နဲ့အကုသိုလ်ကိုဖယားကပြောပြထားတာမှန်တယ်ကုသိုလ်လုပ်လိုက်ရင်ဖယားကနေကောင်းကျိုးရော့အင်းနဲ့လာပေးသလားဖယားကအဲ့ဒါမျိုးလာပေးတာမဟုတ်ဘူးဟုတ်လားဖယားလုပ်ငန်းလေးတွေလုပ်လိုက်တယ်ဘာသာရေးလုပ်ငန်းလေးတွေလုပ်လိုက်တယ်စိတ်သက်ကြည်သွားတယ်နော်ကြည်သွားရင်အတွေးတွေကကြည်သွားတယ်ကြည်လို့ရှိရင်အဲ့ဒီအတွေးကောင်းကောင်းနဲ့တွေးရင်
အမှန်နေပဲတွေးပြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒီပုဂ္ဂိုလ်ကဘဝအောင်မြင်မှုတွေရပြီးတော့ဖယားကိုပူဇော်လို့အကျိုးဖြစ်တယ်ဆိုတာရှိသွားတာအဲ့ဒါမျိုးသွားပြီးဒီဖယားကသိတကူကြီးတာဖယားကနေရော့အင်းနေမြန်ဘယ်ဖယားကမှမပေးဘူးပေးရလားတတ်တော်ထင်ရှားရှိတုန်းကတောင်မှမပေးတာဟုတ်လားရုပ်ပွားဆိုဟုတ်လားတို့စဉ်းစားတာကြည့်ပေါ့တို့ကိုးကွယ်တာကလည်းပဲဘုရားရှင်ကိုတော်မြတ်ရုပ်ပွားကိုကိုးကွယ်နေခြင်းသည်ဒီဘုရားကိုကိုးကွယ်လိုက်လို့တကူကြီးဘုရားဟိဒီဘုရားကိုကိုးကွယ်ရင်တော့တို့ပါလိုက်တကူကြီးမယ်မထင်နဲ့တကူကြီးခြင်းကိုကိုယ်တိုင်လှုပ်ယူမှရတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဒီခေတ်ထဲမှာသွားပြီးတော့ကြီးလိုက်ရင်ဘုရားနာမည်လေးတွေကြည်ကြည်ပေါ့လောဘရောင်လေးတွေသန်းနေတဲ့ဘုရားနာမည်လေးတွေဟုတ်တယ်မဟုတ်လားဘုရားနာမည်တန်တန်ပြန့်ပြန့်လေးပေးထားတဲ့ဘုရားတော်တော်ရှားတယ်ဟုတ်လားဟာဘလို့ဖြစ်တဲ့ဘုရားဘယ်လိုချမ်းသာရသွားတဲ့ဘုရားဘယ်လိုဒီအလိုဒီဘလို့ဖြစ်သွားတဲ့ဘုရားအဲ့ဒါမျိုးလေးပြီးလိုက်မှကိုလူကလည်းပဲလောဘသားကောင်ဆိုတော့ဒီဘုရားကိုးကွယ်ရင်တော့ငါတော့မရှိရင်တော့ခဏပဲနောင်ကြချမ်းသာသွားလိမ့်မယ်ဆိုသွားတာရှိသလားမရှိဘူးလားတို့သူတော်စင်များဘုရားနာမည်ဘလောက်ကောင်းကောင်းအလုံးမလုံးသမျှမကြီးပွားတာသိကြတယ်ဟုတ်တယ်မလားတို့ကဖယားကိုးွယ်တာဆရာအနေနဲ့ကိုးွယ်တာဘာအနေနဲ့ကိုးွယ်တာဖယားလောက်လမ်းညွှန်မှုကောင်းတဲ့ဆရာရှိလားရှိပါဘူးဗျာဖယားမှာဘာကိလေသာမှမရှိတဲ့အတွက်ကြောင့်သူ့လမ်းညွှန်မှုသည်လုံးဝအတန့်ကြီးဟုတ်တယ်မလားဒါကကုသိုလ်ဟေဒါတွေကိုလုပ်ကြဒါကအကုသိုလ်ဟေမလုပ်နဲ့ဒါပဲပြောတယ်မင်းတို့ကုသိုလ်လုပ်ထားရင်ငါကကောင်းကျိုးဟောဒီလိုကိုပေးလိုက်အကုသိုလ်လှုပ်ထားရင်ပြစ်ဒဏ်ဒီလူကိုခတ်ချလိုက်မှာရှိလားမရှိဘူးအဲ့ဒါကြောင့်ကုသိုလ်လှုပ်ထားရင်ကောင်းကျိုးရသလားမရဘူးလားအကုသိုလ်လှုပ်ထားရင်လေအကုသိုလ်ကျိုးရသလားမရဘူးလားအေးပြီးသွားမှဘုရားစီသွားရှင်ဘုရားတပည့်တော်သိခံခွင့်လွတ်တော်မူပါဘုရားတပည့်တော်စိတ်ဆိုးဆိုးနဲ့လူတယောက်ရိုက်ချလိုက်တာခေါင်းကွဲပါရောဘုရားတပည့်တော်ကိုခွင့်လွတ်တော်မူပါခွင့်လွတ်ရလားအဲ့ဒီအတွက်ဘုရားကိုးကွယ်နေတာမဟုတ်ဘူးနားလည်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မူရင်းထိကြကြနနမသိတဲ့ပုဂ္ဂိုလ်ကဒုသူတော်စင်များဘာသာရေးလောက်တာကိုသွားပြီးတော့ကြည်လိုက်ရင်ဓာတ်လိုလိုနတ်လိုလိုတွေအကုန်ဖြစ်ကုန်တတ်တယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဘာသာရေးကိုတန့်နေအောင်လုပ်သေချာပေါ့အကျိုးပေးသလားမပေးဘူးလားအေးအဲ့ဒါကြောင့်ဒီမှာကြည်လိုက်ရင်ဒုသူတော်စင်တို့ကံဆိုးတယ်ဆိုတာကမကောင်းတဲ့အကုသိုလ်လုပ်ရက်ကိုလုပ်လို့အဲ့ဒီအကုသိုလ်လုပ်ရက်ဆိုတာစုပေါင်း10မျိုးရှိတယ်ဘယ်နှမျိုးရှိအဲ့ဒီ10မျိုးကိုဘယ်သူမှသွားမထိလိုက်နဲ့မီးပွင့်သွားမယ်ဟုတ်တယ်မဟုတ်လားဘယ်ကြမီးရပွင့်တာလဲငရဲကြပွင့်မှာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မီးပွင့်သွားမယ်သွားပြီးတော့မထိလိုက်နဲ့အဲ့ဒီအကုသိုလ်ကအကုသိုလ်ကျိုးလာပါလိမ့်မယ်မလာဘူးလားအေးအဲ့ဒါ10မျိုးကဘာတွေလဲလို့ပြောရင်1သူတစ်ပါးအသက်တက်ဖြတ်ခြင်းပြောကြည့်ပါဦးသူတစ်ပါးအသက်တက်ဖြတ်ခြင်းလူသက်တာလည်းပါတယ်တိရစ္ဆာန်သက်တာလည်းပါတယ်ရှင်လေးတွေသက်တာလည်းပါတယ်ပရွက်စိတ်သက်တာလည်းပါတယ်အိမ်မှာကြိုက်တဲ့ဂျဘိုးသက်တာလည်းပါတယ်ဟုတ်တယ်မဟုတ်လားတို့ကခိုးစားတော်တော်များများကပါဏာတိပါဒသူတစ်ပါးအသက်သက်ခြင်းမှာရှောင်ကျင်မာဤဖရာဆိုရင်တို့ရှောင်တာကဆင်တို့ကြားတို့ကြက်သစ်တို့ဟုတ်လားကိုမနိုင်တဲ့ကောင်အကုန်ရှောင်တာပဲဟုတ်လားကိုနိုင်တဲ့ထင်အကုန်ချတာပဲဟုတ်လားအဲ့ဒါမျိုးလုပ်လို့ရမလားအဲ့ဒါမျိုးလုပ်လို့မရဘူးအကောင်ဆုံးအကုန်ပါဟုတ်တယ်မလားအဲ့ဒါကြောင့်သူတစ်ပါးအသက်သက်ဖြတ်ခြင်းနောက်နံပါတ်2ကသူတစ်ပါးပစ္စည်းဥစ္စာခိုးယူခြင်းတဲ့ပြောကြည့်ပါဦးဗါတယ်လေတို့သူတော်စင်များဘလို့ခိုးတခိုးပဲဟုတ်လားနော်ဘယ်လိုခိုးတာပဲဖြစ်ဖြစ်ကိုခိုးတဲ့ကိုယူတဲ့အလုပ်ဒီမတရားယူတာဖြစ်ရင်ခိုးတာပဲဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ကိုရဲ့လုပ်ရဲ့ဘယ်သူအတိဆုံးလဲကိုအတိဆုံးဟုတ်လားအဲ့ဒါကြောင့်မို့သမ္မာအာဇီဝနဲ့အသက်ရှင်မှုလိုသလားမလိုလားသမ္မာအာဇီဝနဲ့အသက်ရှင်မှုလိုတယ်မတရားတဲ့အသက်ရှင်ခြင်းသည်ရလာတဲ့ပစ္စည်းစားတိုင်းအကုသိုလ်ပစ္စည်းတွေစားတော့နေရတာဟုတ်တယ်မဟုတ်လားဘလောက်အစင်တန်းမြင့်မြင့်နဲ့နေရရထားတဲ့ပစ္စည်းကမတန့်ရင်ဘလောက်တန့်အောင်ဝဲတန့်ရလားမတန့်အဲ့ဒါကြောင့်တို့သူတော်စင်များတန့်ပြန့်ဖြစ်အောင်နေဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်သူတစ်ပါးပစ္စည်းဥစ္စာခိုးယူခြင်းတဲ့ကဲဘယ်နှမျိုးရ
နောက်နံပါတ်3ကသူတစ်ပါးတာမယာပြစ်မှားစော်ကားခြင်းပါတယ်လေသူတစ်ပါးတာမယာပြစ်မှားစော်ကားခြင်းသူတစ်ပါးတာမယာပြစ်မှားစော်ကားခြင်းတက်နိုင်တဲ့စနစ်နဲ့ရှောင်ကျင်မှုလိုသလားမလိုဘူးလားတို့သူတော်စင်များရှောင်ကျင်မှုလိုတယ်ဒီကထဲမှာသွားပြီးတော့ကြည့်လိုက်နိုင်ငံတကာမှာကြည့်ပေါ့ဒိုင်ဘောတွေအများကြီးပဲဟုတ်လားမင်္ဂလာလက်ထပ်ပွဲကြောညာတော့မပြီးသေးဘူးပွဲတဲ့စင်ရင်ကဟုတ်လားနော်ပြက်စဲပါပြီဆိုတဲ့ဟာကနောက်ထပ်သတင်းစာတွေထပ်ပါလာဒါမျိုးတွေမရှိဘူးလားအဲ့ဒီစနစ်တွေနဲ့ဖြစ်လာခြင်းဒီတယောက်နဲ့တယောက်ကတို့သူတော်စင်များမေတ္တာတကယ်ရှိတာမဟုတ်ဘူးဘာရှိတာမဟုတ်ဘူးလေမေတ္တာတကယ်ရှိတာမဟုတ်ရင်အဲ့ဒီအိမ်အောင်ဒီမြင်နိုင်ရဲ့လားမမြင်နိုင်ဘူးအဲ့ဒါကြောင့်တို့သူတော်စင်များကိုယ်တိုင်လဲသူတစ်ပါးတာမယာပြစ်မှားစော်ကားမလွန်ကျူးလေနဲ့ဟုတ်လားသူတစ်ပါးရဲ့သားပြိုသမီးပြိုစော်ကားပြစ်မှားမလုပ်လေနဲ့ပြန်ပြီးတော့ကျွေးဆက်ရလိမ့်မယ်ဘာဆက်ရလိမ့်မလဲပြန်ပြီးတော့ကျွေးဆက်ရလိမ့်မယ်ပြန်ပြီးတော့ကျွေးဆက်တယ်ဆိုတာကယောက်ျားလေးဖြစ်ရဲ့နဲ့ယောက်ျားလေးမဖြစ်တော့အဲ့ဒါကျွေးဆက်ရတာဟုတ်လားပြောကြည့်ပါယောက်ျားလေးဖြစ်ရဲ့နဲ့ယောက်ျားလေးမဖြစ်တော့တွေ့ဘူးလားရှိသလားမရှိဘူးလားမိန်းကလေးဖြစ်ရဲ့နဲ့မိန်းကလေးမဖြစ်တော့ဘူးဒါမျိုးတွေလည်းပဲမရှိဘူးလားအဲ့ဒါဟိုမရောက်ဒီမရောက်နဲ့ပြီးဆက်နေရတဲ့သူတွေအများကြီးမရှိဘူးလားအဲ့ဒါကိုများဟာသူကယောက်ျားလေးဖြစ်ပြီးတော့မိန်းကလေးလိုဘလို့လှတာမလုပ်လိုက်နဲ့ဟုတ်လားနော်အဲ့ဒီပုံစံမျိုးနဲ့ဖြစ်နေခြင်းဒီကျွေးဆက်နေရတာဘာဆက်နေရတာအဲ့ဒါကြောင့်မို့တို့သူတော်စင်များရှိတာကယောက်ျားလေးဘဝပဲမိန်းကလေးဘဝပဲဟုတ်တယ်မို့လားအဲ့ဒါကြောင့်ခုကဘာမှာဒီကိလေသာကာမဂုဏ်ကိုမထိမ့်သိမ့်တဲ့အတွက်ကြောင့်ပြဿနာ16000တက်တာမရှိဘူးလားခုတက်နေတဲ့မှာအခုအမေရိကန်နိုင်ငံပြဿနာဒီလိန်ကိစ္စနဲ့ပတ်သက်ပြီးအများကြီးပဲဘာလဲပြောရင်လိန်တူချင်းအိမ်အောင်ပြုတ်ခွင့်ဆိုပြဿနာတက်တာမရှိဘူးလားအဲ့ဒါကြောင့်ဒုသူတော်စင်များကိလေသာကာမဂုဏ်ဆိုတာလိုက်လေနစ်မွန်းလေလိုက်လေနစ်မွန်းလေပဲဟုတ်လားတောက်လေငတ်မပြေပဲအဲ့ဒါကိုကောင်းကောင်းသဘောပေါက်ဖို့လိုသလားမလိုလားအဲ့ဒါကြောင့်တအိမ်အောင်ကတအိမ်အောင်ရွှေ့ဟာတယောက်ကတယောက်ပြောင်းဒီတယောက်ကမွေးလာတဲ့ကလေးဟိုတယောက်ကမွေးလာတဲ့ကလေးအကုန်ရှုပ်ပွေးနေအောင်မဖြစ်ပါစေနဲ့အဲ့ဒါမျိုးလူတွေကဘဝလမ်းကြောင်းကရှုပ်ရင်အဲ့ဒီကလေးတွေရဲ့အနာဂတ်ကလည်းရှုပ်ထွေးသွားတော့လားဟုတ်တယ်မလားသူတို့မှာအာကိုရမဲ့တို့သူတော်စင်များအခုဘာတွေဖြစ်တုံးဆိုတော့နော်အိမ်ဒီမှာကကလေးအလောက်မများပဲနဲ့မိဘမဲ့ဘုန်းကြီးเจ้าကြမှာကလေးကအများကြီးဖြစ်နေတာဟိုကလာပို့သွားလိုက်ဒီကလာပို့သွားလိုက်ဟိုဘက်ကဒီဘက်ကအဲ့ဒါနှစ်ယောက်ကနော်တယောက်နဲ့တယောက်အစင်မပြေဖြစ်ပြီးတော့နောက်ပိုင်းကလေးလေးတွေကဘယ်လိုက်ရမှမသိဘူးနောက်ပိုင်းဘုန်းကြီးနောက်လိုက်သွားတာဟုတ်လားဒါမျိုးတွေရှိသလားမရှိဘူးလားအဲ့ဒါမျိုးလည်းအများကြီးပဲတို့သူတော်စင်များဟိုအေးအေးမွန်သိတယ်မလားအဲ့ဒီမှာလည်းပဲသွားကြည့်မိဘမဲ့မိန်းကလေးတွေအများကြီးပဲနောက်ဒီဘက်ကဟိုပါတော့ငါးစို့လားရှိဘူးလားအဲ့ဒီမှာလည်းပဲမိဘမဲ့တွေအများကြီးပဲသွားပြီးတော့ကြည့်အဲ့ဒါမျိုးပေါ့တန်အိမ်အောင်ပြုတ်တဲ့တဲမှာကိုမပါစေနဲ့ဟုတ်တယ်မဟုတ်လားလေးနက်ထားပြီးတော့အိမ်အောင်ပြုတ်ဖို့လိုပါတယ်ကိုသားသမီးတွေယရနာဖြစ်ရငါစွမ်းဆောင်တည်တဲ့ငါသားသမီးကပူပြီးတော့လောကအတွက်ကောင်းကျိုးဆောင်နိုင်သူဖြစ်ရမယ်ဘာသာအတွက်သာသနာအတွက်အားကိုးနိုင်သူဖြစ်ရမယ်ဆိုတဲ့စိတ်ဓာတ်မွေးထားဖို့လိုသလားမလိုလားအပျော်အိမ်အောင်ပြုတ်ရင်ရလာတဲ့ကလေးအပျော်မွေးပြီးသွားရင်လည်းအပျော်ပြစ်ထားခဲ့လိမ့်မယ်အဲ့ဒါမျိုးတွေလောကမှာအများကြီးမရှိဘူးလားအဲ့ဒါကြောင့်ကာမေတုမိစ္ဆာစာရတက်နေသမျှထိမ့်သိမ့်ဖို့မလိုဘူးလားလိုတယ်ကဲဘယ်နှမျိုးရပါနောက်နံပါတ်4ကလိန်ညာခြင်းဘာလုပ်ခြင်းတို့သူတော်စင်များလိန်နေနဲ့ကောင်းရဲ့လားလိန်နေနဲ့လည်းမကောင်းကိုလိန်ခံရလဲမကောင်းသူတစ်ပါးလိန်လိုက်ရင်လည်းကောင်းလားအဲ့ဒါကြောင့်ကိုလည်းပဲအလိန်မခံညင်ဘူးသူတစ်ပါးကိုလည်းပဲသွားပြီးတော့မလိန်နဲ့လိန်ညာတဲ့ပုဂ္ဂိုလ်တွေတဖြည်းဖြည်းနဲ့ဂွင်ကျင်းလာတဲ့ဘာကျင်းလာဂွင်ကျင်းလာတယ်ဆိုတာကတို့သူတော်စင်များကိုနေတဲ့ရက်ွက်ကိုကိုကလိန်ထားရင်အဲ့ဒီပုဂ္ဂိုလ်တော်နဲ့ခေါင်းမထောင်ရဲတော့ဟုတ်တယ်မလားဒီနန်းလိန်ထားရင်ဒီနန်းကိုရည်ရှိနေဖို့ဆိုတာခဲရင်သွားလိမ့်မယ်အဲ့ဒါနဲ့တနေရာပြောင်းဟိုနန်းလည်းသူကလိန်ထားနောက်ရက်ွက်က4-5ခုဒီနန်းရှိတယ်ဟ
hô lý ngã của ở công lên thay ngã béo ôm mà này đủ đấy rồi tâm yêu để hòa béo tên này yêu sát lì ấy làm yêu chết bị rồi nếu như chiến chiến đó là chỉ là mà chịu là ấy là trong đối tượng gì nhỉ lấy nhà bị rồi sát tàu ya đấy bố lấy nhà bị rồi nỉ đấy bố mà chết bao gì nè loka mà yêu xin là đi ở công rồiဟုတ်တယ်မလားအဲ့ဒါကြောင့်ကိုလုံနိုင်တဲ့အလုပ်ကိုလုံနိုင်တဲ့အမတ်မလုံနိုင်တဲ့အလုပ်ကိုမလုံနိုင်ဘူးပဲပြောဟုတ်တယ်မလားကိုလည်းအလိမ်မခံနဲ့သူတစ်ပါးကိုလည်းသွားပြီးတော့မလိမ်နဲ့လောကမှာယူယူသားသားလူဖြစ်ဖို့လိုသလားမလိုဘူးလားအေးယူယူသားသားရဲ့နောက်ကကျူးကျူးစားစားလိုက်ဖို့တော့လိုတာပေါ့ဟုတ်တယ်မလားယူသားမယ်ကျူးစားမယ်ဆိုရင်ဘဝဟာအောင်မြင်ပါတယ်ဟုတ်တယ်မလားဘယ်နှမျိုးရသွားလဲကဲပြောကြည့်ပါဦးသူတစ်ပါးအတ္တတပ်ဖြတ်ခြင်းသူတစ်ပါးပစ္စည်းဥစ္စာကိုခိုးယူခြင်းပြင်းမစော်ကားခြင်းလိမ်ညာပြောဆိုခြင်းနောက်တစ်ခုကဂုံးတိုက်ခြင်းဘာလုပ်ခြင်းတို့သူတော်စင်များဂုံးတိုက်တာကိုဝါသနာမပါလိမ့်နဲ့ဟုတ်တယ်မို့လားအေးဂုံးတိုက်တယ်ဆိုတာကလူနှစ်ဦးချစ်ချစ်ခင်ခင်ဖြစ်နေရင်အလေကောင်ဝင်ပြီးဟိုတစ်မျိုးပြောဒီတစ်မျိုးပြောဒါမျိုးတွေမရှိဘူးလားအေးကိုဖွဲ့စည်းလေးညီညွတ်ဖြစ်နေရင်အဲ့ဒါအလေကောင်ဝင်ပြီးတော့မင်းသူပြောတာမင်းတို့ရှိတာဒီလိုပြောတာဟိုဘက်ကြဘယ်လိုပြောတာဒီဘက်ကြဒီလိုလှုပ်တာနဲ့တင်ပျက်စီးသွားတဲ့ဖွဲ့စည်းတွေလည်းအများကြီးပဲဟုတ်တယ်မလားယတနာပေါင်း16000နောက်ကလိုက်လာတာမရှိဘူးလားအဲ့ဒါကြောင့်လောကမှာအစင်မပြေရင်ပြေအောင်ညှိပေးနိုင်သူဖြစ်ရမယ်ပြေနေသူများကိုခွဲတဲ့ခွာတဲ့ပုဂ္ဂိုလ်မဖြစ်ပါစေနဲ့ဟုတ်တယ်မလားအဲ့ဒါမျိုးနေရင်ဘာဖြစ်တတ်တယ်လဲလို့ပြောရင်တို့သူတော်စင်များဘဝတန်တရာလျှောက်လန်းရင်အထီးကျန်ဘဝ lonely life နဲ့ဘဝကျင်လည်ရတတ်တယ်ဟုတ်တယ်မလားအဲ့ဒါကြောင့်အထီးကျန်ဘဝနဲ့နေရတဲ့ပုဂ္ဂိုလ်များသည်ဘဝကဂုံးတိုက်ခဲ့တာတွေပါတယ်အဲ့ဒါကြောင့်မို့ဂုံးတိုက်ခြင်းတဲ့ဘယ်နှမျိုးရကဲနောက်တစ်မျိုးကကြမ်းထမ်းသောစကားကိုပြောဆိုခြင်းတဲ့ပါတယ်လေကြမ်းထမ်းသောစကားကိုပြောဆိုခြင်းတို့သူတော်စင်များကြမ်းထမ်းတဲ့စကားကိုကြက်ရလားအေးလူချင်းမဟုတ်ဘူးတိရစ္ဆာန်ကိုတောင်းကိုကနေပြီးတော့အော်ဟစ်ငေါ့ကြည့်လိုက်တိရစ္ဆာန်ကြက်ရလားမကြိုက်ဘူးတို့သူတော်စင်များချူချူသာသာနဲ့ဟောလားခွေးခေါ်တာတောင်းမှချူချူသာသာလေးမှလာတာဟုတ်တယ်မလားဘုံတိုင်းဖြူပြင်းနဲ့ကိုယ့်ကိုအော်လို့ရှိရင်အဲ့ဒီခွေးကတ်ရလားမကတ်တဲ့ပြင်လိုက်တော့ဟောင်းတာမရှိဘူးလားအေးတို့သူတော်စင်များဟိုနန္ဒီဝိတာလဆိုတဲ့ဟိုနွားအကြောင်းကြားဘူးတယ်မလားအဲ့ဒီနွားပဲကြည်ကြည်ပေါ့ပုံနာကြီးကနွားလေးမွေးထားတာနော်နွားလေးမွေးထားပြီးတော့ငယ်စဉ်ကစသူ့အိမ်ရောက်တော့ကြက်ကြက်နတ်နတ်သားလေးလို့သူကချစ်တာအဲ့ဒါမျိုးလုပ်ပြီးတော့ပြုစုစောင့်ရှောက်လာတယ်ပြုစုစောင့်ရှောက်တော့ဒီနွားကခန္ဓာကိုယ်သိပ်ပြီးတော့ကြီးထွားတယ်ကြီးထွားတာနဲ့အဲ့ဒါတရက်ရောက်တဲ့အခါကျတော့ငါကျေးဇူးဘယ်လိုဆက်ရရင်ကောင်းမလဲလို့စဉ်းစားရင်းနဲ့သူ့ရဲ့သခင်ဖြစ်တဲ့ပုံနာကိုလောင်းကြီးလှုပ်လိုက်ပါလောင်းကြီးလှုပ်ရင်သူဟာလဲပေါင်း100ကိုတကောင်နဲ့နေတယ်မလုပ်ပြမှာလဲဆွဲပြမယ်ခမရ1000သွားပြီးလောင်းလိုက်ဆိုပြီးတော့အဲ့ဒီခေတ်က1000ပေါ့နော်အဲ့ဒါသွားပြီးတော့လောင်းလိုက်ဆိုတော့အဲ့ဒါသွားလောင်းလိုက်တယ်အဲ့ဒီလောင်းပြီးတော့ပစ္စည်းတွေတင်ထားတဲ့လဲတွေတန်းစီပြီးတော့အဲ့ဒါနေတယ်အဲ့ဒီနေတဲ့ဒီလဲတွေကိုသူကဆောင်းပြီးတော့အဲ့ဒါဆွဲမယ်လို့အပေါ်ကနေပြီးတော့ဒီသူ့ရဲ့နွားပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကဟာယုံညံ့တဲ့နွားနော်ဘယ်လိုဆိုးတဲ့နွားအဲ့ဒါမျိုးသူကအော်ဟိဆဲဆိုပြီးတော့မောင်းတော့နွားသွားရလားမသွားနွားတောင်အဲ့ဒါမျိုးဖြစ်တာလူဆိုတာတော့ပြောမနေနဲ့ဟုတ်တယ်မလားအဲ့ဒါမျိုးဖြစ်ပြီးတော့ဟိုကပုံနာစိတ်ပြက်လက်ပြက်နဲ့သူကလောင်းဆိုလို့ငါလောင်းတာရှိတာလေးတော့ကုန်ပြီဆိုပြီးတော့အဲ့ဒါမျိုးဖြစ်သွားတဲ့အခါအိမ်ပြန်ပြီးရောက်တော့သူ့ရဲ့သခင်ဖြစ်တဲ့ပုဂ္ဂိုလ်စိတ်ဆင်းရဲကိုဆင်းရဲသွားပြီးတော့ဒီယုံမာတဲ့ပုဂ္ဂိုလ်မဟုတ်တဲ့ကျုပ်ကိုခမားကယုံမာတဲ့ပုဂ္ဂိုလ်အချီးနီးတွေမဟုတ်တဲ့ကျွန်ုပ်ကိုအချီးနီးဆိုပြီးတော့ပြောတာဆိုတာတွေမကြိုက်လို့မဆွဲပဲနေတာပါနောက်ထပ်ပြန်ပြီးတော့လောင်းကြည့်ချိုချိုသာသာနဲ့သာပြောဆိုပြီးတော့လှုပ်ပါဆိုတော့နှစ်ဆလှုပ်လိုက်ပါနော်2000သွားလောင်းဆိုဘယ်လောက်လောင်း2000နဲ့သွားပြီးလောင်းကြီးထက်လိုက်ဆိုပြီးတော့အဲ့ဒါလောင်းကြီးထက်ပြီးတော့အဲ့ဒီကြမှာ तू ကဆွဲချလိုက်တယ်တစ်ချက်တည်းတန်းပြီးတော့လက်တွေပါလာတာမရှိဘူးလားဒါသည်တို့သူတော်စင်များစဉ်းစားဖို့ကတရိษံကိုထိုးပြတာကလူဟာအဲ့ဒီတက်ပို့အရေးကြီးတယ်လို့ဆိုလိုချင်တာဟုတ်တယ်မလား
ကိုသားသမီးဖြစ်အောင်တော့ဒုသူတော်စင်များငါသားသမီးပဲနော်ပြောခြင်းတိုင်းပြောမယ်ဆိုခြင်းတိုင်းဆိုမယ်အဲ့ဒါမျိုးနှုတ်ကြမ်းအာကြမ်းကြီးတွေနဲ့မလုပ်ပါနဲ့အဲ့ဒါမျိုးလုပ်ရင်ဓာတ်ကူးသလားမကူဘူးလားအမေအဖေရဲ့နှုတ်ဝစီတိုင်းသားသမီးကအကုန်လိုက်ပြီးတော့ဆဲတဲ့ဆိုတဲ့အတုမြင်အတက်တင်အကုန်ပါသွားတာမရှိဘူးလားအေးအဲ့ဒါမျိုးအတုမြင်အတက်တင်တွေပါသွားတဲ့အတွက်ကြောင့်ဒုသူတော်စင်တို့ရဲ့သားသမီးတွေရှေ့မှာဆဲဆိုတာတွေမလုပ်ပါနဲ့ဦးဇင်းတို့ဟိုဖအံသွားပြီးတော့တရားဟောတဲ့အခါဟန်ဩတာလေးတခုသွားပြီးတော့တွေ့တယ်ပေါ့နော်အဲ့ဒါဘာလေးသွားပြီးတော့တွေ့လဲလို့ပြောတော့တရားဝဲပညာတဲ့ဒကာမယားကတရားဝဲပြီးသွားတဲ့အခါကျတော့ဦးဇင်းတို့ကားနဲ့ဒါနော်ကားပေါ်မှာထိုင်လာပြီးတော့အတူတူပြန်လာကြတယ်ပြန်လာရင်းနဲ့သူကလှမ်းပြီးတော့တောင်းပန်တယ်အေးငါလာကြုံမယ်ဆိုပြီးတော့မကြိုပြဘူးငါတောင်းပန်တယ်နော်တဲ့ဒါဂရိမတိတာမဟုတ်ဘူးငါဒီဘက်မှာအလုပ်လေးရှိသွားလို့လာပြီးတော့မကြိုပြတာငါတောင်းပန်ပါတယ်ဆိုပြီးတော့အဲ့ဒီကားပေါ်ပါတဲ့တကားကလှမ်းတောင်းပန်တော့တကားကြီးဘဇူးကျန်းနေခဲ့လို့လေလို့ဦးဇင်းတို့ကမေးလိုက်တော့ရှင်မရတပည့်တော်သားကိုတပည့်တော်ကြိုမယ်ပြောထားခဲ့တာမေ့နေလို့ပါဖေဟာဘဇူးသားသူ့သားဟုတ်လားနော်ကားနဲ့သူဝင်ပြီးခေါ်မယ်ဆိုတာကိုသူမေ့နေလို့ဘဇူးကိုလှမ်းတောင်းပန်နေတာဒါတမန်အားဖြင့်ကြည့်ရင်တော့လိုပါဘူးကိုမွေးထားတဲ့သားဟိုအိမ်ရောက်မှလှမ်းဖုံးစားလိုက်မယ်ငါမင်းကိုခေါ်မယ်ပြောတာမေ့နာမင်းအကြုံနဲ့သာလိုက်ခဲ့တော့မရှိရင်တက္ကစီနဲ့လိုက်ခဲ့တော့ပြောလို့ရသလားမရဘူးလားဒါပေမဲ့မိဘကအဲ့ဒါမျိုးရင်ရင်ကြီးကြီးဆိုတော့သားကဆိုးမယ်ငါ့ကိုလာကြုံမယ်ပြောပြီးတော့မကြုံဘူးလို့ဒေါသထွက်မယ်ဆိုတောင်မှဒေါသတွေဟာပြေသွားပါလိမ့်မယ်ဟုတ်လားတို့သူတော်စင်များစဉ်းစားစရာလေးတွေပြောတာဟုတ်တယ်မလားအဲ့ဒါကြောင့်နုညံ့မှုကိုလူတိုင်းကြိုက်သလားမကြိုက်ဘူးလားနုညံ့ခိုင်းတာပြောတာဖားခိုင်းတာဟုတ်ရဲ့လားဖားတာနဲ့နုညံ့တာတခြားစီဟုတ်လားအဲ့ဒါကြောင့်နုညံ့ညံ့ပြောတတ်ဆိုတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ကြမ်းထမ်းတဲ့စကားကိုပြောဆိုခြင်းတဲ့ကဲဘယ်နှမျိုးရနောက်တစ်ခုကအကျိုးမရှိတဲ့စကားကိုပြောဆိုခြင်းတဲ့ပြောကြည့်ပါဦးအကျိုးမရှိတဲ့စကားကိုပြောဆိုခြင်းတို့သူတော်စင်များစကားပြောရင်အကျိုးရှိတဲ့စကားကိုပြောဟုတ်တယ်မဟုတ်လားအေးဖះပြောတဲ့စကားလို့ပဲဖះကတော့စကားပြောမယ်ဆိုရင်နှစ်မျိုးပဲသူကမူတည်ထားတယ်မှန်ရမယ်အကျိုးရှိရပါတယ်လေမှန်ရမယ်အကျိုးရှိရမှန်တဲ့အကျိုးရှိတယ်ဆိုရင်ဖះကစကားပြောတယ်မှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးအလကားစကားကိုဖះက waste time လုပ်ပြီးတော့အချိန်ဖြုံးပြီးပြောရလားမပြောဘူးအဲ့ဒါကြောင့်တို့သူတော်စင်များလဲဖះသားတော့သမီးတော်တွေဖြစ်တော့ဦးဇင်းတို့လည်းဖရာသားတော်သမီးတော်တွေဖြစ်တော့စကားပြောရင်မူဝါဒဘယ်နည်းထားရဘာနဲ့ပါလဲပြောတဲ့စကားကမှန်ရမယ်အကျိုးလည်းရှိရအဲ့ဒီတိုင်းထားဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်အကျိုးမရှိတဲ့စကားကိုပြောဆိုခြင်းတဲ့ကဲဘယ်နှမျိုးရကဲနောက်တစ်ခုကသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကြံစီခြင်းတဲ့ရွတ်ကြည့်ပါသူတစ်ပါးပစ္စည်းကိုခြောင်ရအောင်ကြံစီခြင်းတို့သူတော်စင်များသွားပြီးတော့မကြံသေးနဲ့ဟုတ်တယ်မလားသူတစ်ပါးပစ္စည်းကိုအချောင်သွားပြီးတော့ရအောင်ကြံရလာရင်တို့သူတော်စင်များငါတော့ရလိုက်တာပဲလို့ဝမ်းမသာနဲ့ဟုတ်လားကျွေးတင်လာတယ်လို့အောက်မေ့ဘာတင်လာတာလဲငါတော့ကျွေးတစ်ခုတော့တင်ပြီလို့ကိုယ့်ကိုယ်နားလည်ဖို့လိုတယ်ကျွေးတင်ရင်ဘာလို့อ่ะပြန်ဆက်ရတနေ့တစ်ချိန်တဘဝရောက်ရင်ပြန်ပြီးတော့ဆက်ရပါလိမ့်မယ်ဟုတ်တယ်မဟုတ်လားအဲဒါကြောင့်သူတစ်ပါးပစ္စည်းကိုခြောင်ရအောင်ကြံစီခြင်းတဲ့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကသူတစ်ပါးကိုပြက်လို့ပျက်စီးဖြစ်အောင်ကြံစီခြင်းတဲ့ပါတယ်လေအေးဘဝလေးတွေအဆင်ပြေနေရင်ပြက်လို့ပစ္စည်းဖြစ်အောင်သွားပြီးတော့မပြောနဲ့မဆိုနဲ့တောက်မဖြုတ်နဲ့ဟုတ်တယ်မဟုတ်လားကြောင်မတွန်းနဲ့ကိုကသွားပြီးတော့အဲ့ဓာတွေလှုပ်လိုက်ရင်ဒါတွေသွားပြီးတော့ကြံရင်ကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်ရင်ဘာကျိုးရမှာလဲအကုသိုလ်ကျိုးမကောင်းကျိုးကိုရမှာကံကောင်းမှာလားကံဆိုးမှာလားအဲ့ဒီကံဆိုးအောင်ဘယ်သူလုပ်တာလဲကိုယ်တိုင်လုပ်တာဟုတ်တယ်မို့လားအဲ့ဒါကြောင့်တို့သူတော်စင်များဘဝလျှောက်လန်းကြတဲ့နေရာမှာလောကမှာနေတတ်ထိုင်တတ်ဖို့တော့လိုတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်သူတစ်ပါးပြည့်လို့ပျက်စီးဖြစ်အောင်မကြံလေနဲ့ခုဒီမှာသူတစ်ပါးပြည့်လို့ပျက်စီးဖြစ်အောင်ကြံစည်ခြင်းပြီးသွားရင်အမြင်အယူလွဲမှားခြင်းပါတယ်လေအမြင်အယူလွဲမှားခြင်း
round view ကိုပြောတာနော်အယူအမြင်လွဲမှားတယ်ဆိုတာကတို့သူတော်စင်များကောင်းတာလုပ်လေကောင်းကျိုးမရဘူးမကောင်းတာလုပ်လေမကောင်းကျိုးမရဘူးဘဝဆိုတာတဘဝတည်းမင်းဒီတဘဝမှာပျော်ပျော်ရွှင်ရွှင်ချမ်းချမ်းသာသာနဲ့နေနိုင်မှုအရေးကြီးတယ်တရားတာမတရားတာခေါင်းထဲမှာထည့်မတွက်နဲ့ဘဝမှာစင်တန်းမြင့်မြတ်စည်းစိမ်ဥစ္စာပြည့်ပြည့်စုံစုံနဲ့နေဖို့လိုတယ်ဆိုပြီးတော့ချို့ဘဝသိကျမ်းသွားသူတွေရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့တို့သူတော်စင်များအမြင်အယူမလွဲမှားလိုက်ပါနဲ့အမြင်အယူလွဲမှားရင်အကုသိုလ်ဒုနဲ့ဒေအများကြီးရစရာမရှိဘူးလားရတယ်အဲ့ဒါပေါင်းလိုက်ရင်ဘယ်နှပါလဲကဲ10ပါအဲ့ဒါကိုဘာ10မျိုးတယ်လဲပြောကြည့်ပါဦးဘာ10မျိုးကဲပြောကြည့်ပါဦးဘာတွေတဲ့လဲသူတော်ဘာအတ္တကိုသက်ဖြတ်သူတော်ဘာပစ္စည်းကိုခြောင်ရအောင်ကြံစီခြင်းသူတော်ဘာကိုပြက်လို့ပျက်စီးဖြစ်အောင်ကြံစီခြင်းအမြင်အယူလွဲမှားခြင်းတဲ့အဲ့ဒါအကုသိုလ်10ပါးတနည်းအားဖြင့်ပြောရင်ဒုစရိုက်တရား10ပါးဘာ10ပါးလဲဒုစရိုက်ဆိုတာဒုစရိတဒုကမကောင်းတာစရိတကအကျင့်မကောင်းတဲ့အကျင့် bad practice တွေဟုတ်လားအဲ့ဒီလုပ်ငန်းတွေကိုတို့သူတော်စင်များမလုပ်ဖို့လိုသလားမလိုလားအဲ့ဒီမကောင်းတဲ့လုပ်ရက်တွေလုပ်ရင်မကောင်းကျိုးရမှာပဲဟုတ်တယ်မလားကောင်းတဲ့လုပ်ရက်တွေကိုလုပ်ရင်ကောင်းကျိုးရမှာအဲ့လိုဆိုတော့ခေါင်းရှင်းရှင်းနဲ့တို့သူတော်စင်များမှတ်ထားဖို့ကကုသိုလ်နဲ့အကုသိုလ်ရှိတဲ့နေရာမှာကုသိုလ်ကကောင်းကျိုးအကုသိုလ်ကမကောင်းကျိုးကုသိုလ်ကကံကောင်းစေတတ်တယ်အကုသိုလ်ကကံဆိုးစေတတ်တယ်ဆိုတာကိုနားလည်ထားဖို့လိုသလားမလိုလားအဲ့ဒါကြောင့်ကိုယ်တိုင်လုပ်တဲ့လုပ်ငန်းကိုကိုယ်တိုင်ပဲဖြည့်ရှင်းရလိမ့်ကြားခံရှင်းပေးသူရှိရလားဘုရားကတော့လမ်းပြပေးတယ်မင်းတို့ကြိုက်တာလို့ငါစီလာတောင်းမှရင်ငါခံမယ်လို့ပြောတာတဏှာမှမရှိဘူးဟုတ်တယ်မလားအဲ့ဒါကြောင့်မို့တို့သူတော်စင်များဒါဆိုကုသိုလ်နဲ့အကုသိုလ်သေးသေးချာချာသိပြီမလားအဲ့ဒါသိပြီးသွားရင်ဘာလို့อ่ะကျင့်သုံးရမယ်ကုသိုလ်တွေဆိုရင်ဖြစ်အောင်ကြိုးစားအကုသိုလ်ဆိုရှောင်နိုင်အောင်ကြိုးစားအဲ့ဒါဆိုရင်တို့သူတော်စင်တို့ရဲ့ဘဝတဆင့်ပြီးတဆင့်မြင့်သွားပါလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်တရားကောင်းစီဗာပေးထားလဲကုသိုလ်နဲ့အကုသိုလ်ကဲဥစဉ်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့အနှစ်ချုပ်ကြည့်ရင်တရားကောင်းစီကကုသိုလ်နဲ့အကုသိုလ်တရားသားကိုအနှစ်ချုပ်ပြီးတော့ကြည့်ရင်လူကောင်းသူကောင်းဘဝကောင်းနဲ့ဖြစ်ဖို့စိတ်ဓာတ်၄မျိုးမွေးထားရမယ်။ဘာတွေလဲပြောရင်စိတ်ဓာတ်၄မျိုးမွေးထားရမယ်။လှုပ်ဖူးတဲ့မကောင်းမှုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်မလှုပ်ဖူးသေးတဲ့အကုသိုလ်ကိုမလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်မလှုပ်ဖူးသေးတဲ့ကောင်းမှုကိုလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်လှုပ်ဖူးတဲ့ကုသိုလ်ကိုထက်ခါတိုးပွားအောင်ကြိုးစားမယ်ဆိုတဲ့စိတ်မွေးထားမှဘဝဟာထူးခြားပါလိမ့်မယ်အဲ့ဒါကုသိုလ်ဆိုတာကောင်းတဲ့အလုပ်ကောင်းတဲ့အလုပ်ကိုဗုဒ္ဓကလက္ခဏာ၃ပါးနဲ့သတ်မှတ်ပေးတယ်အပြစ်မရှိခြင်းပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းကောင်းကျိုးပေါ်ထွက်လာခြင်းအဲ့ဒါဒီကုသိုလ်အဲ့ဒီကုသိုလ်ဖြစ်ခြင်းရဲ့အကြောင်း၅ပါးရှိတယ်တဲ့ဘယ်နှပါး၅ပါးပါဗျာကဲဘာတွေလဲပြောရင်အလောဘအဒေါသအမောဟယောနိသောမနတိကာရသမ္မာပဏိဟိတာဘယ်နှမျိုးနောက်ကုသိုလ်ဆိုတာစုပေါင်းရင်ဘယ်နှမျိုး10မျိုးကဲဘာတွေလဲပြောရင်ဒါနသီလဘာဝနာအပစာယနာဝေယဝိစ္စပတ္တိဒါနပတ္တနုမောဒနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဘယ်နှပါမြန်မာလိုပြောရင်ဘေကံစွန့်ကြဲခြင်းသီလဆောက်တည်ခြင်းတရားအားထုတ်ခြင်းကြီးသူတို့ကိုယုံသေးလေးစားခြင်းဝေယဝိစ္စလုပ်ခြင်း
အမြတ်တမ်းပေးဝေခြင်းသာဓုခေါ်ခြင်းတရားနာခြင်းတရားဟောခြင်းအမြင်အယူဖြောက်မှတ်ခြင်းဘယ်နှမျိုး10မျိုးရှိတယ်အကုသိုလ်ကကြတော့မကောင်းတဲ့လုပ်ငန်းကိုအကုသိုလ်ပါတယ်လေအဲ့ဒီအကုသိုလ်ကိုလည်းလက္ခဏာနဲ့ကြည့်ရင်ဘယ်နှပါကဲဘာတွေလဲပြောရင်အပြစ်ရှိခြင်းပညာရှိသူတော်ကောင်းတို့ကဲ့ရဲ့ခြင်းမကောင်းကျိုးပေါ်ထွက်လာခြင်းအဲ့ဒါဆိုရင်ဘာလဲအကုသိုလ်အဲ့ဒါဆိုရင်အကုသိုလ်ပဲအဲ့ဒီအကုသိုလ်ဖြစ်တယ်ဆိုတာအကြောင်းတရားဘယ်နှပါ5ပါးရှိတယ်ကဲဘာတွေလဲပြောရင်လောဘဒေါသမောဟအယောနိသောမနတိကာရမိစ္ဆာပဏိဟိတာဘယ်နှမျိုးအဲ့ဒီ5မျိုးရှိတယ်ကဲနောက်တစ်ခုကအကုသိုလ်ဆိုတာဘယ်နှမျိုးလဲကဲဘာတွေလဲပြောရင်လိမ်ညာခြင်းဂုံတိုက်ခြင်းကြမ်းထမ်းတဲ့စကားကိုပြောဆိုခြင်းအကျိုးမရှိတဲ့စကားကိုပြောဆိုခြင်းသူတော်ဘာပစ္စည်းဥစ္စာကိုခြောင်ရအောင်ကြံစည်ခြင်းသူတော်ဘာကိုပြက်လို့ပျက်စီးဖြစ်အောင်ကြံစည်ခြင်းအမြင်အယူလွဲမှားခြင်းတဲ့အဲ့ဒါအကုသိုလ်10မျိုးဟုတ်တယ်မို့လားအဲ့ဒါကြောင့်ခြုံပြောရင်ကုသိုလ်က10မျိုးအကုသိုလ်က10မျိုးကုသိုလ်10မျိုးလုပ်ရင်ကံကောင်းမယ်ဒုက္ခတိဘဝလာရမယ်အကုသိုလ်10မျိုးလုပ်ရင်ကံဆိုးမယ်ဒုက္ခတိဘဝမကောင်းတဲ့ဘုံဌာနတွေကိုသွားရလာရပါလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်ဒုသူတော်စင်များကကုသိုလ်ကိုဆောင်ပြီးတော့အကုသိုလ်ကိုရှောင်နိုင်တဲ့သူတော်ကောင်းတွေဖြစ်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ယနေ့ညကြွရောက်လာကြတယ်အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကုသိုလ်တရားတို့ကိုဆောင်ပြီးအကုသိုလ်တရားတို့ကိုရှောင်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီးဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟု၍ပေါင်းစုကတောင်းစုပထနာပြုလိုက်ကြကုန်ရာတည်း